ကျွန်တော်တို့ဒါဆိုရင်ဝိသီတွေကိုအခုကျွန်တော်တို့စပြီးတော့လေ့လာမယ်လေ့လာတဲ့အခါမှာကျွန်တော်တို့သမထဘာဝနာကမ္မဋ္ဌာန်းတွေပွားများထုတ်တဲ့အခါမှာဖြစ်လာတဲ့ဇာနဝိသီဖြစ်ပုံကိုကျွန်တော်တို့လေ့လာမယ်ဇာနဝိသီဆိုရင်ဇာနဝိသီသည်နှစ်မျိုးကိုကျွန်တော်တို့ကြည့်ရမယ်ဇာနဝိသီမှာရှိဥစွာဇံရတဲ့ဝီထိရှေးဥစွာဇံရတဲ့ဝီထီကိုပါဠိလို့ပြောရင်ရှေးဥစွာဆိုတဲ့စကားလုံးလေးစပြောရင်ရှေးဥစွာသည်အာတိဇံရအောင်လောက်တာရတာဖြစ်တဲ့အတွက်ဒီနေရာမှာဇံရတဲ့ဝီထီလို့ပြောခြင်းရင်ကံမိကကံမဆိုတာပြုလုပ်တယ်လေနော်ကမိကပြုလုပ်တယ်ဘာပြုလုပ်တာလဲဇံရအောင်ပြုတဲ့အတွက်ဇာနာဖြစ်သွားတဲ့စိတ်အစဉ်ရှေးဥစွာဇံရတဲ့အချိန်မှာဖြစ်တဲ့စိတ်အစဉ်ကိုပြောတဲ့အတွက်ဝေထိဒါဆိုရင်မြန်မာလိုပြောရင်ရှေးဥစွာဇံရသောဝေထိပါဠိလိုအာဒိကမိကဇာနာဝေထိဟုတ်ပြီနော်အဲ့တော့အဲ့ဒီလိုဇံရအောင်ဆိုရင်ပွားများထုတ်တဲ့နေရာမှာဘယ်ဒွါရနဲ့ပွားများရမလဲလို့ပြောရင်ဓမ္မမိတ်ဆွေတို့သိပြီးသားမနောဒွါရနဲ့ပွားများရဟုတ်လားမနောဒွါရဝီတိဖြစ်ဖို့ဆိုရင်တန်းပြီးတော့မဖြစ်ဘူးဘဝအစမှာ sorry ဒီအာယုန်နဲ့ဒွါရမတိုက်တဲ့အချိန်မှာဘဝင်နေဖြစ်မနေဘူးလားအာယုန်နဲ့ဒွါရတိုက်တဲ့အချိန်မှာအာယုန်နဲ့ဘဝဒွါရမတိုက်ခင်မှာမူလဘဝင်အာယုန်နဲ့ဓွာရတိုက်တဲ့အချိန်မှာမနောဓွာရဆိုရင်ဘဝင်နှမျိုးတည်ဘဝင်ကဆလယ်နာနဲ့ဘဝင်ကုပိစေဒဆိုရှေ့ဘဝင်ပြီးသွားပြီပြီးရင်မနောဓွာရဝဇန်းနဲ့ပွားများထုတ်တာဇံရဖို့ဆိုရင်တမထဘာဝနာကမ္မဋ္ဌာန်းပွားရမှာမဟုတ်ဘူးလားတမထဘာဝနာကမ္မဋ္ဌာန်းမှာဆိုပါဆိုရဲ့ကျမတို့ကမေတ္တာပွားမယ်ဆိုရင်လေမေတ္တာပို့မယ်တတဝါပြည့်ညက်ကိုအာယုန်ပြုတ်ပြီးတော့ကျမ်းမာပါစေချမ်းသာပါစေမေတ္တာပွားနေတဲ့အချိန်မှာဖြစ်နေတဲ့စိတ်အစဉ်သည်ရိုးရိုးအစဉ်နဲ့မေတ္တာပွားနဲ့ဇံမရောက်သေးဘူးဆိုရင်ဖြစ်နေမှာသည်ကာမဇောပဲဖြစ်မှာပေါ့ဒါတနေ့သိမယ်နော်ကာမဇောခုနှစ်ကြိမ်ဖြစ်နေမှာပေါ့မေတ္တာပွားတယ်ဆိုတာဘာလို့အာယုန်ပြုတ်လဲဆိုတတဝါပြည့်ညက်ကိုအာယုန်ပြုတ်ရင်ကာမဇောရဲ့နောက်မှာတရားယုံလိုက်လို့ရမရစွာကိုကျမတို့ကစဉ်းစားတဲ့အခါကြရင်သူကတတဝပညာကိုအာယုံပြုရင်ဇောကတော့ကာမဇောဟုတ်တယ်ပွားတဲ့သူကကျမတို့တွေဆိုရင်ကာမတတဝလည်းဟုတ်တယ်ဒါပေမဲ့မေတ္တာပွားတဲ့အာယုံသည်တတဝပညာကိုဖြစ်ပညာအာယုံဖြစ်နေရင်တရားယုံချလို့မရဘူးဒီစဉ်းစားနည်းတင်တာဒါဆိုရင်တရားယုံမပါဘူးဆိုရင်တတဝတွေကျမ်းမှချမ်းသာပါစေဆိုတဲ့ကာမဇောတိခုနှစ်ကြိမ်သူဖြစ်နေမှာဖြစ်နေတဲ့ချိန်မှာကျမတို့တရေကိုကြည့်ရင်မဟာကျမတို့အတွက်ပွားနေတာဆိုရင်ဉာဏ်ရှင်နာလည်းဖြစ်မယ်ဉာဏ်မရှင်နာလည်းဖြစ်နိုင်တယ်ဆိုတော့မဟာကုသိုလ်ဇော၈ပါးနဲ့တခါတလေဉာဏ်မရှင်မဲပွားလိုက်တာရှိမယ်တခါတလေဉာဏ်ရှင်ပြီးပွားတာရှိပွားရင်ပွားရင်နဲ့ဇန်နာရောက်တော့မယ်ဇန်ရတော့မယ်ဆိုတော့ဝီထိဖြစ်သွားမယ်ဇာရဇန်ရတော့မယ်ရှေးဥစွာဇန်ရမယ်ဝီထိကြဒီပုံစံအပြောင်းသွားတယ်ရှေးဥစွာဒီဇံမရခင်စစွာဥပွားများတာကိုစာလို့ပြောရင်ပရိကံတုံးတယ်ပရိကံရဲ့အဓိပ္ပာယ်ကပရိကမ္မရဲ့အဓိပ္ပာယ်ပရိကမ္မဆိုတာကြိုပြီးဖြစ်တာဓမ္မမိတ်ဆွေတို့ရဲ့စာအုပ်မှာပါတယ်လိုက်ကူးနေရင်ပင်မမဆိုးလို့ဓမ္မမိတ်ဆွေများနစနဲ့ငားမှာပါနော်နစနဲ့ငားမှာဒီနေရာမှာဓမ္မမိတ်ဆွေတို့ဒီမှာပါနေပြီးသားနော်
23ကနေစပြီးတော့ပြောလို့23မှာကြည့်အောင်အပနာဇောဝါရတွေ့လားမနောဒွာရ၌ကအပနာဇောမြာသောသောဝီတိစိတ်အစဉ်ကိုအပနာဇောဝါရဟုခေါ်၏မနေ့ကကျွန်မဒုနတစ်ချိန်ရတင်သွားတာမြင်းဆောင်လေးဖြစ်ရမယ်။ ไล่จ้ามาวิบุตตายุคุณน่ะก็มโนทวาระสว่าตามั้ยหุล่ะมโนทวาระวิบุตตายุဖြစ်ရတော့มั้ยဟုတ်လားရှင်သို့တော့วิบุตตายุဆိုရင်ตรายุเนี่ยซုံးရမှာซုံးไม่ซုံးปาไม่ปาสว่าผัดจิยวิบุตตายุวิติဖြစ်တော့เลย ไล่ตายามะอัปปนาโสมญะนอกဖြစ်တဲ့အတွက်တရားယုံကြနိုင်လို့မရဘူးဟုတ်လားရှင်ဆက်ဖတ်မယ်တရားယုံတို့မိသည်ကာမဇောကာမတေဝါကာမအာယုံသုံးချက်ဆုံးမှာတရားနိုင်တာအားလည်းတည်ရမယ်ဆက်ပင်တို့ဖြစ်၍ ဒီထိလဲခုနရှင်းပြီးသွားပြီနားလေတဲ့အောက်စင်းမယ်အပနာဆံတဲ့ပုဂ္ဂိုလ်များသောနိုင်ရာပုဂ္ဂိုလ်ပါလေပရိသန်တိအခိုက်တဲ့ကမြန်ပါလာသောတိဟိတ်ပုဂ္ဂိုလ်များသာဖြစ်နိုင်သောကြောင့်အဲ့ဒါလိုင်းကြမှာပေါ့ဘယ်ဟာကိုလိုင်းကြမလဲပရိသန်တိအခိုက်တဲ့ကမြန်ပါလာသော တိဟိတ်ပုဂ္ဂိုလ်များသာဆိုတာတိချတာမှာပေါ့အဲ့တော့ပရိသန်တိအခိုက်တဲ့ကညံပါလာတဲ့အတွေ့သူတို့ရဲ့ဘဝင်ကလည်းတိဟိတ်ဘဝင်ဒါကြောင့်အပနာဇောဝါရဝီထိတိကြရင်ကျမတို့ကာမဇောဝါရပင်စဒွါရဝီထိတိကြရင်လေကျမတို့ဆိုခဲ့တယ်မှလားတိတဘဝင်ဘဝင်ကဆလနာဘဝင်ကုပိစေတာပင်စဒွါရဝဇံစက္ခုဝိညာဉ်တံပရိစ္ဆိုင်တန္တိရဏဝုထ ကာမဇောခုနှစ်ကြိမ်တရားယုံနှစ်ကြိမ်ထို့နောင်ဘဝင်အများပဲဆိုခဲ့ရတယ်မနောဒွါရဝီထိကာမဇောဝါရဆိုရင်လေဘဝင်ကဆလနာဘဝင်ကုပိစေတာမနောဒွါရဝဇံကာမဇောခုနှစ်ကြိမ်တရားယုံနှစ်ကြိမ်ထို့နောင်ဘဝင်အများပဲဆိုခဲ့ရတယ်အခုဓမ္မမိတ်ဆွေတို့မနေ့ကခုနတော့ဆီယမတော်ကြီးဝင်နေဆိုရိုးဆိုတဲ့အချိန်ကြာရင်အပနာဇောဝါရ အာရိကမိကဇာနာဝီထိဖြစ်ပုံကမနစ်ကမနေ့တော့သင်ခဲ့တယ်ဟုတ်တယ်လားဒါကဒီနေ့သင်လိုက်တာကြာလို့ရှိရင်ဓမ္မမိတ်ဆွေများအဘိညာဉ်ဝီထိတွေပါတယ်လဲသင်ခဲ့တယ်ဟုတ်လားကျမတို့သင်တဲ့အခါကြာလို့ရှိရင်မက္ကဝီထိလဲသင်တယ်ဆိုရိုးဆိုကြည့်ဘဝင်ကဆလနာဘဝင်ကုပိစေတာမနောဒွါရဝိဇ္ဇပရိကံဥပ္ပဇာနုလုံဂုတရဘူးအာရိကမိကဇံဇောတဲ့ချင်းထို့နောင် တိဟိတ်ဘဝင်အမြအဲ့ဒါထူးခြားချက်ပဲအပနာဇောဝါရဝီထိကိုရင်းရင်ထို့နောင်ဘဝင်အများရင်းအမှတ်မရအောင်ထို့နောင်တိဟိတ်ဘဝင်အမြသဘောပေါက်ဘာလို့လဲအပနာဇောဆိုတဲ့ဇံဇောမဲ့ဇောဖို့ဇောတွေဖြစ်ဖို့ဆိုတာတိဟိတ်ပုဂ္ဂိုလ်မှသာရနိုင်တဲ့အတွက်ထို့နောင်ဘဝင်အများလို့ရင်းအမှတ်ရော့ပြီထို့နောင်တိဟိတ်ဘဝင်အမြသဘောရောပေါက်သလား ရှေ့ကာမဇောဝါရဝီထိတွေကြာရင်ထို့နောင်ဘဝင်အများလို့ပြောတာကဒုက္ခိအာဟိပုဂ္ဂိုလ်ဆိုတဲ့အပယ်လေးပုံသားတွေကြာရင်လေဒီဝီထိဖြစ်လို့ရတယ်ဒုက္ခိအာဟိဆိုတဲ့လူကျိုးလူကန္နကျိုးနဲ့ကန်းတွေလေကာမဇောဝါရပင်စဒွါရဝီထိမနောဒွါရဝီထိဖြစ်မှာပဲဒွိဟိတ်တွေလည်းဖြစ်မှာပဲတိဟိတ်တွေလည်းဖြစ်မှာပဲဆိုတော့သူတို့ကြတော့ဘယ်ဘဝင်ပါလို့တီးကြမပြောတော့ဘဲနဲ့အကုန်လုံးနဲ့စိုင်းတာ
ထို့နောက်ဘဝင်အမြအပနာဇောဝါရကြရင်တော့တိကြကန်တဲ့ချက်ရှိတယ်ဒုက္ခတိအာယေပုဂ္ဂိုလ်တွေဒုက္ခတိအာယေပုဂ္ဂိုလ်တွေတွေးရေပုဂ္ဂိုလ်တွေလုံးဝမဖြစ်နိုင်ဘဲနဲ့တိဟိတာဖြစ်နိုင်တဲ့အတွက်ကြောင့်ထို့နောက်တိဟိပုဂ္ဂိုလ်ကျမပြောတာရှင်းလားမနေ့ကအဲ့ဒါကြောင့်ခုနတစ်ချိန်မှာပုရုဇဉ်ပုဂ္ဂိုလ်၄ယောက်ကြောင့်ကျမသင်နေတာနားလည်ပြီနော်ကဲအဲ့တော့ခုနားလည်လား ဒါကြောင့်အခုဘလို့ရင်ရမလဲပတိတန်ဒီအခိုက်ထဲကညံပါလာတော့ဖြစ်နေပုဂ္ဂိုလ်များသာဖြစ်နိုင်သောကြောင့်အဋ္ဌိတာပြီးရင်အနောက်မှာလိုင်းမတာပဲကြော်လိုက်မယ်ထိုး၎င်းအပနာဇောမြနောက်တွင်လိုင်းပြန်တာမယ်တိဟိတ်ဘဝင်သာကြနိုင်ကြသည်ဟုတ်လားအပနာဇောဝါရမနောဒွါရဝီထီတို့သည်ဝိဘူတာယုံဖြစ်ရမယ်ပြီးရင်တရားယုံလုံးဝပါလို့ မရအောင်ဆိုရင်တဲ့အဲ့ဒီအပနာဇောဝါရမနောဒွါရဝီထီမှာပါတဲ့အပနာဇောတို့ဒီမဲဟဲကုတ်ကုတ်ကရိယာလို့ပြောလို့ရတဲ့ဇန်ဇောမရှိဘူးလားဒါကြောင့်မဲဟဲကုတ်ဆိုရင်ဇန်ပဲရှိရမယ်ဟုတ်လားလောကုတ္တရာဆိုရင်မဲ့ဇောတွေဖို့ဇောတွေစောပုံအလိုက်ဝီထီအမျိုးအစားဖြစ်ပုံတွေကွဲပြားသွားလိမ့်မယ်တဲ့ဒါကြောင့်အပနာဇောဝါရမနောဒွါရဝီထီများမှာ ဇာနာဝီထီနဲ့ပြောရင်ရှေးဥစွာတွေ့လားရေးစရာမလိုဒီမှာပါရှေးဥစွာငင်းဆောင်ဖြတ်လိုက်မယ်ဇံရတော်ဝီထီရှေးဥစွာဆိုရင်အာဓိလို့ပါမှာလေဟုတ်လားကဘာဥလူဆိုပြီးချက်ခဲ့တယ်လေကဘာဥလူအာဓိကပိကပုဂ္ဂိုလ်၌ဆိုဘူးလားကဘာဥလူအာဓိကပိကပုဂ္ဂိုလ်၌ဆိုပြီးတော့ဘယ်အပိုင်းလဲမသိဘူးကြားဘူးတလို့ ဘုံမိုင်းမဟုတ်ဘူးလားအော်ရုပ်ပိုင်းဘယ်နေရာလဲမသိဘူးဘယ်နေရာလဲမသိဘူးရူပါပိုတိကမမှာကဘာဥလူအာဒီကပိကပုဂ္ဂိုလ်၌ဘာဝကျင်တော်ဟုတ်တယ်လားဟုတ်တယ်မလားကမ္မဇကလတ်ဆိုပြီးတော့ဒါတွေသင်ရတယ်မဟုတ်ဘူးလားကမ္မဇကလတ်60ဟုတ်တယ်လားဟုတ်လို့လားကမ္မဇကလတ်က60ရှိတာလေအမားတို့အကိုတို့ရဲ့60လေးကဘယ်နှစီရှော့မှာလဲ ဘာဝပဲရှော့မှာလေရှော့ရင်ဘယ်နှစီခုနှစ်စီးပါရန်တုတ်တာတမဟုတ်စေဘယ်နှစီခုနှစ်စီးစေတစကလတ်60ဥဒစကလတ်အာဟာရစကလတ်မရပါဘူးအမားတို့ရေကဘာဥလူကအာဟာရမစားဘူးစာဝတ်လည်းဖြည့်ပြီးပြီလားရုပ်ပိုင်းဖြည့်ပြီးပြီနော်ကြာပြီဆိုတော့မေးလောက်ပါပြီ မေ့သွားတာပါဟုတ်တယ်နော်အဲ့တော့ပြောချင်တာအာဓိအကြောင်းပြောချင်တာလေအာဓိဆိုတာရှေးဥစွာကဘာမှာစရစွာဦးဖြစ်တာကိုကဘာဆိုတဲ့စကားလုံးကကဘာဥလူပေါ့ဗမာလိုပြောရင်ကဘာမှာအဥဆုံးဖြစ်သောလူကဘာဥလူဟုတ်လားကဘာကိုပါဠိလိုကပ္ပလို့သုံးတာဒါကြောင့်ရှေးဥစွာကဘာမှာဖြစ်တဲ့သူဆိုအာဓိ ကပ္ပမာမာပုံကိုဖြစ်တော့ကပိကာအာဒီကပိကာနော်ကပိယာဘောတော့ကြာကပိတော့မှတ်မိတယ်အနောက်ကကထည့်ရေကောင်းမလားရထည့်ရေကောင်းမလားဆိုကပိယာကိုပြောင်းပြန်မှတ်လိုက်ကပိယာကရပလဲမှတ်လားမှောက်လိုက်အာဒီကပိကာစာမေးပါမှာမေ့ရင်ငါတော့မှတ်တော့မှတ်မိတယ်ကပိယာလားမသိဘူးလေဆိုတော့ကဘာဦးချိန်မှာကပိယာမရှိသေးဘူး ကပိကဟုတ်ပြီနော်အဲ့တော့ပြောချင်တာပါလေရှေးဥစွာဆိုရင်အာဒီရှေးဥစွာဇံရအောင်ပြုလုပ်တာကြတော့အာဒီကံမိကဇာနာဝီထီတွေ့ပြီလားဇလုံးပေါင်းရတယ်နော်ရပြီးတဲ့နောက်တစ်ခုခါကိုရေးကဇာနာဝီထီမှာရပြီးတဲ့ဇံကိုဝင်စားတဲ့ဇာနာတမပတိဝီထီ เนาะဇာနာတမပတ္တိဝီထိတမပတ်ဝင်စားတာကိုနောက်တနည်းတမပိစနာလို့လည်းသုံးတယ်เนาะဗာပြောမှမသိဘူးတမပိစနာဆိုတော့ဒီမှာရပိစံကိုဝင်စားရင်ဇာနာတမပတ်ကိုပြောတော့တမပတ္တိဝီထိဟုတ်တယ်လား ဓမ္မမိတ်ဆွေတို့တိတိရတယ်နော်ဓမ္မမိတ်ဆွေတို့တတိယဆင့်တက်ပြီးတဲ့သူကိုကျွန်မကူညီလို့ရတယ်တတိယဆင့်တက်နေတဲ့သူတွေကူညီလို့ရတယ်မတက်ရသေးတဲ့သူက
ပါဇက်အဟောင်းသားနဲ့နားထောင်နော်တတိယစစ်တက်တဲ့သူဆိုရင်ဝတ်ကမ္မထံပိုင်းမှာဝတိဘော၅ပါးမှတ်မိလားဝတိဘော၅ပါးမှာအာဝုဇနာဝတိဘောစက်ပြောစက်ပြောအဲတိတ်မတန်တဲ့သူတိတ်မတက်ဘူးပေါ့3 5ယောက်ပဲတက်တာဟုတ်လားတတိယစေကမ္မထမ်းမိုင်3 5ယောက်လားဆရာမမေးတာကမ္မထမ်းမိုင်ကလာမေးတာဟုတ်တော့ကမ္မထမ်းမိုင်ကမေးလာတယ်အတင်ထားတာမေးပြီအာဝုဇနာဝတိဘောသမာပိဇနာဝတိဘောအဒိဋ္ဌာနာဝတိဘောဝုဋ္ဌာနာဝတိဘောကျမမေ့နေတော့ဆိုရလေးဆိုပေးမယ်နော်နားထောင်နော်ဟုတ်မဟုတ်ပဲကြည်အာဝဇနာဝတိဘောဇံအင်းငါငါပါကိုအစင်အတိုင်းဝင်စားမှု၌မနောဒွာရာဝဇံဤနိုင်နေလာသောစွမ်းရည်သည်အာဝဇနာဝတိဘောမိသမာပိစနာဝတိဘောဆိုတာအလိုရှိသမျှပတ်လုံးဇံဝင်စားမှု၌နိုင်နေလာသောစွမ်းရည်သည်သမာပိစနာဝတိဘောဆိုတာသမာပိစနာဆိုတာဇံဝင်စားတာရပြီးတဲ့ဇံကိုအလိုရှိသမျှဇံဝင်စားမှုမှာနိုင်နေတဲ့အတွက်သမာပိစနာနဲ့သမာပတ်နဲ့အတူတူပဲလို့ပြောချင်တာဟုတ်လားအလိုရှိသမျှဇံဝင်စားမှုမှာနိုင်နေတယ်ဆိုတော့အလိုရှိသမျှဝင်စားတာကိုအလိုရှိသမျှဝင်စားတာကိုတမာပတ္တိလို့မသုံးလားတမာပတ္တိလို့သုံးတဲ့အတွေ့အဲ့ဒီတမာပတ္တိကိုနောက်တနည်းပြောရင်လိုင်းမကောင်းလားတော့မသိပါဘူးအဲ့ဒါတမာပတ္တိကိုဒီမှာဘာလို့သုံးလဲတမာပိစနာလို့သုံးတယ်ဟုတ်တယ်လားတမာပိစနာဒါကြောင့်တမာပိစနာနဲ့တမာပတ္တိနဲ့အတူတူပဲတမာပတ္တိလို့ဆိုရင်ဘာတမာပတ်လဲတမာပတ်လဲပြောခြင်းဇန်တမာပတ်ဆိုရင်ဇာနတမာပတ်တမာပတ္တိသည်စလုံးရဲ့အနောက်မှာထည့်ရတယ်ဇာနတမာပတ္တိဖလတမာပတ်ဝင်ဖိုးဝင်စားမယ်ဆိုရင်ဖလတမာပတ္တိဟုတ်ပြီနော်ဒါကြောင့်ဇန်ဝင်စားရင်ဇာနတမာပတ္တိဖိုးဝင်စားရင်ဖလတမာပတ္တိတမာပိစနာကြတော့ဇန်ဝင်စားတာပဲသူကြရင်သူ့ရဲ့နောက်မှာဇာနလာထည့်ဟုတ်လားဒါကြောင့်ဇာနတမာပိစနာလို့မသုံးတမာပိစနာဇာနဝီထိအဲ့ဒီမှာဇာနသည်တမာပတ္တိရဲ့ရှေ့ဆိုရင်ရှေ့မှာသွားတယ်တမာပိစနာဆိုရင်နောက်ထပ်ဒါကြောင့်ဇံဝင်ရှေးဥစွာဇံရရင်အာဓိကမိကဇာနဝီထိရပြီးတဲ့ဇံကိုဝင်စားရင်ဇာနတမာပတ္တိဝီထိဓမ္မမို့ရင်တမာပိစနာသာနာဝီတိအောင်သင်ပါတယ်စာမေးပွဲမှာတော့မရေးခိုင်းဘူးတမာပိစနာသာနာအဓိပ္ပာယ်အလားသာနာတမာပတ်စလုံးမောင်းမရေးခိုင်းဘူးဓမ္မမိတ်ဆွေတို့မေးမှာဇံဝင်စားရင်ဇံစောတွေဘလို့လဲရှေးဥစွာဇံရရင်ဘာလဲဒီလောက်ပဲမေးမှာအခုဒါပေမဲ့ကျမတို့ကဒီဟာတွေကိုသိမှဒုတိယစင်စာကိုရရင်တတိယစင်စာလွယ်ပြီလေဟုတ်ပြီနော်အဲ့တော့ဒုတိယစင်ရောတတိယစင်ရောနားလေသွားရင်နောက်နှစ်တီဃာကျော်ဆိုတဲ့ဂုံတုဆောင်တန်းတက်လို့ရပြီပေါ့ဒါကြောင့်ကျမခြံရိုက်ခဲ့လို့မရအောင်တက်အောင်သင်နေရတယ်ဒါကြောင့်ရာရှေးဥစွာဇံရတဲ့ဝီထိကိုအာဓိကံမိကဇာနာဝီထိရပြီးတဲ့ဇံကိုဝင်စားရင်ဇာနာတမာပတ္တိဝီထိလို့လည်းပြောလို့ရတယ်ရှေးဥစွာဇံရရင်ရတဲ့ဇံကိုဝင်စားရင်အဲ့လားဓမ္မမဟုတ်ရင်တမာပိစနာဇံအဲ့တော့ရှေးဥစွာပထမဇံရရင်အာဓိကံမိကရဲ့နောက်မှာပထမဇာနာရဲ့နောက်မှာပထမဇံလေးချက်ရရှေးဥစွာဇံရရင်အာဓိကံမိကပထမဇာနာဝေတိရပြီးတဲ့ဇံပထမဇံကိုဝင်စားရင်ပထမဇာနာတမာပတ္တိဝီထိသဘောပေါက်လားရှေးဥစွာနေဝဇံရရင်အာဓိကံမိကနေဝဇာနာဝီထိရပြီးနေဝဇံကိုဝင်စားရင်နေဝဇာနာတမာပတ္တိဝီထိ
ရှေးဥစွာပြင်းစမဇံရရင်ပြင်းစမဇံဘာနာဝီတိပြင်းစမဇာနာဝီတိရပြီပြင်းစမဇံကိုဝင်စားရင်ပြင်းစမဇာနာတမာပတ္တိဝီတိဒါလေးပြောယူမယ်နားလေပြီเนาะဒါအလွတ်ကျက်ဆရာမဟုတ်ပါဘူးဓမ္မမေးဆွေတို့ခုတည်းကမှတ်ထားရင်တော့နောက်ပိုင်းနှုတ်တက်ရပါလိမ့်မယ်ကဲဒါဆိုရင်မဆုစာအုံးမှာဆက်ကြည့်ရင်ဓမ္မမေးဆွေတို့ကျမဒီဘက်ကဥစ္စာတွေနောက်မှဖတ်မယ်เนาะဓမ္မမေးဆွေတို့ဘာလေးကိုသိစေခြင်းလဲဆိုရင်စာမျက်နှာ25တွေ့လားစာမျက်နှာ25မှာမန္တပညာပုဂ္ဂိုလ်တွေ့လားမန္တပညာပုဂ္ဂိုလ်စလုံးမောင်းလေးကအဲ့ဒီမှာလည်းမြင်ပါတယ်မာယေမနာငယ်နဲ့ဓာတွေးနဲ့ဆက်မန္တပါဇောကေပညာလေးနဲ့သွားလိုက်တော့ပါဇောရဲ့ညက်လေးပတ်တာကပင်ညာရေညဆိုမန္တပညာတဲ့မန္တရဲ့အဓိပ္ပာယ်ကနှုတ်နေတဲ့နှုတ်နေတဲ့ညပြောလိုက်တာနဲ့တင်လိုက်တာနဲ့ချက်ချင်းမရအောင်နည်းနည်းလေးတော့နေတယ်အဲ့ဒါနှုတ်နာကိုမန္တလို့သုံးတယ်နှုတ်နေနှုတ်နာမဟုတ်တာနှံ့တာဖြစ်နေနှုတ်နေဆိုတာနာငယ်တချောင်းငယ်တိတိတင်ဟုတ်တယ်လားနှုတ်နေပြီးရင်ညံ့နေနှုတ်နာညံ့နာကိုမန္တလို့သုံးတယ်ပညာကပညာညံ့ဒါကြောင့်နှုံသောပညာရှိတဲ့ပုဂ္ဂိုလ်ကိုမန္တပညာပုဂ္ဂိုလ်ဓမ္မမိတ်ဆွေတို့သိအောင်သာကျမတို့ကလွယ်အောင်ဆိုရင်မန္တပုဂ္ဂိုလ်လို့သုံးတယ်ထက်တဲ့ပညာရှိတဲ့ပုဂ္ဂိုလ်ထက်မြက်တာကိုပါဠိလိုတိတ်ခလို့သုံးတယ်ဟုတ်လားတိတ်ခဆိုတာထက်မြက်တာထက်မြက်တဲ့ပညာရှိတဲ့ပုဂ္ဂိုလ်တိတ်ခပညာပုဂ္ဂိုလ်ဆိုပြီးတော့တိရိပ်ပုဂ္ဂိုလ်မှာနှစ်စားရှိပါတယ်ဟုတ်ပြီနော်တိရိပ်ဆိုတာတိရိပ်ပုဂ္ဂိုလ်မှသာလင်ဒီဇန်နေမဲ့တေဖိုရိယအောင်အာထုတ်နိုင်မှာမဟုတ်ဘူးလားသို့တော့တိရိပ်ပုဂ္ဂိုလ်မှာနှစ်စားထက်ခွဲတယ်မန္တပုဂ္ဂိုလ်နဲ့တိတ်ခပုဂ္ဂိုလ်လို့နှစ်စားကွဲပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဓမ္မမေးရှိတို့ဒီကပြောတယ်လေတိဟိတ်လို့ပြောတယ်လေတိရိပ်ပုဂ္ဂိုလ်တွေလို့ပြောထားပြီးသားမဟုတ်ဘူးလားတိရိပ်ပုဂ္ဂိုလ်မှာနှစ်စားရှိတယ်မန္တနဲ့တိတ်ခဆိုပြီးနှစ်ခုရှိတဲ့နေရာမှာတင်လိုက်တာနဲ့ဒိုင်းကနေကိုနားလဲသွားရင်အဲ့ဒါတိတ်ခဟုတ်တယ်လားတင်လိုက်ရင်နည်းနည်းလေးနားဆိုင်ရတယ်တစ်ခါလဲမရဘူးနောက်တစ်ခါလောက်မှဝါတာတာနောက်တစ်ခါကျမှနားလဲသွားရင်အဲ့ဒါမန္တပြောလိုက်တာနဲ့ချက်ခနဲ့နားလဲသွားတာဆိုရင်အရေးပြလိုက်တာနဲ့အကောင်ထင်ပြီးသားဆိုရင်တိတ်ခါအကောင်ကြီးမြင်တာတောင်မှအရေးသိမတွေ့သေးဘူးဒါမဲ့တိတ်တိခိကြီးနော်အဲ့ဒါဆိုရင်မန္တတယ်ပါကဲဓမ္မမိတ်ဆွေတို့ဘယ်ထဲပါလဲမန္တလားတိတ်ခလားဟဲ့ဘယ်လိုဖြစ်သွားတာလဲအဲ့ဒါနှစ်တိုင်းမဲ့သိလားကျမစာတင်တာနှစ်ပေါင်း40ဖြစ်တော့မယ်နော်အဲ့တော့အဲ့ဒီအချိန်အထိလေးအဲ့ဒီရေးစည်းကြောင်းမယ်ကျမအမြဲတင်တာမမှတ်အဲ့ဒါနောက်ဆိုမှတ်ထားရမယ်ကျမတို့လည်းနည်းနည်းလို့ recording လုပ်ရမယ်เนาะဘယ်နှစ်ခုနှစ်ကဒီနေရာရောက်ရဲ့ပထမမိတ်ဆွေတွေအတန်းဆိုတော့ okay 2019ကဓမ္မမိတ်ဆွေတွေလည်းဒီတိုင်းပဲကျမတို့တောက်လျှောက်တင်လာသည်များမှာအလုံးကခက်တီတီပဲတိဟိတ်ကြီးပဲတပြားမအောင်မလျှော်ကျမတို့ဒွေပါဆရာမရဲ့ဆရာရဲ့လာပြီးပြောတာမရှိဘူးကျွန်တော်ကတော့ဆိုတာလည်းမလာဘူးသူကတိအားဟိတ်စာတယောက်မှမပါဘူးလေလူကောင်းကြီးပဲဟုတ်တယ်လားအဲ့တော့ကျွန်တော်ကဒွေးဟိတ်ပါကျမကတော့ဒွေးဟိတ်ပါမလာဘူးတိဟိတ်ကတရားမှမရောဘူးကျမလည်းဒွေးဟိတ်ပဲတိဟိတ်ပဲဟုတ်တယ်လားအဲ့ဒီမှာမှသင်သေးရင်နဲ့မန္တလာတိတ်ခလာဆိုရင်လေကျမကိုတိတ်ခပြောတဲ့သူသိမရှိဘူးမန္တရွေးအော်ကြဘာလို့လဲဘာလို့လဲဟမ်ဘာလို့မန္တပြောတဲ့သူတိတ်ခရှိပါပြီဟုတ်ပါ යි တိတ်ခကျမပြောပါတယ်ဟုတ်ပါ යි လက်ခတ်ပါတယ်မေးကြည့်မယ်နော်တိတ်ခလို့ပြောတဲ့သူနော်ဓမ္မပြောပါလေဆိုတော့ဓမ္မမိတ်ဆွေမေးမယ်နော်တိတ်ခဆိုချက်ခနဲကိုသိလားဓမ္မမိတ်ဆွေကဘာလို့မပြောလဲဆရာမချက်ခနဲပြောတဲ့အတွက်ချက်ခနဲမပါတဲ့အတွက်ကျမတို့ကမန္တပြောရပါတယ်လို့ပြောတာမဟုတ်တယ်မလားဆရာမပေါ်မှာမူတည်လိုက်မယ်တစ်ချိန်ပြောသိတယ်နှစ်ချိန်ပြောသိတယ်သုံးချိန်လောက်အထိသိရင်တိတ်ခဆိုရင်ပါပြီတဲ့ကျိန်နဲ့ပြောရင်တိတယ်ဆိုတာနဲ့အာရော့သွားတာလေနှစ်ကျိန်လောက်မှကျမကတိတာသ
ตรงเจิงเรามาตีเสียมามันดะပြောเลยด้วยจ้ะมันดะจิญญาล่ะบ่ဟုတ်လားเสียมาติกะပြောเลยอาจารย์เนเนเนเลยว่ะဟုတ်လားหาเจิงหลอกดอกไม่ตีรู้สู้ยินแล้วมันดะจะมาไม่เสียว่าบะเนเจิงเราสู้ตีเลยอ๋อตรงจะมาตีมาเลยจะมาตรงอ่ะပြောเลยอย่ามาตีล่ะบ่ อันนี้တော့มันดะရဲ့တဘာဝကနှုတ်ငါနှီးတာဆိုလို့တာပါဓမ္မမိတ်ဆွေတို့ကကြည်ရတာတိတ်ခတွေပါပဲเนาะကိုချင်းချင်းဓမ္မတို့ချင်းချင်းအားပေးကြတာပေါ့เนาะကဲဒါဆိုရင်တဲ့အောက်မှာကြည်ရအူပ္ပစာရတမာတိစောတဲ့ဒါကိုတနည်းအားဖြင့်ပြောရင်အဲ့ဒါအတိဇံမက်ဖို့ရဲ့အရှင်းနာမှာဖြစ်တဲ့ကာမစောအဲ့တော့နည်းနည်းလေးဓမ္မမိတ်ဆွေများဟို project တလေးတစ်ချက်ကြည့်ပြီနော်ဇာနဝီထိဖြစ်ဖို့ဆိုရင်ဇံရရတော့မဲ့ဝီထိဆိုရင်တကယ်ဆိုရင်မနောဓာရဝီထိမှာဓမ္မမိတ်ဆွေများတစ်ချက်ကြည့်အောင်မနောဓာရဝီထိရဲ့တဘာဝကကာမဇောဝါရဒုံကဆိုရင်မနောဓာရဝဇံပြီးဇောလာရတယ်နော်ပြီးရင်တရားယုံလာရတဲ့နေရာမှာအခုအပ္ပနာဇောဟာနောက်ဆုံးသွားမှာဆိုကြအောင်တရားယုံမကြတာတော့ဇောလာရ အဲ့ဒီဇောမှာလေကျမတို့ကဘာဖြစ်ရမလဲဆိုရင်ဇံရမယ်ဝီထိမှာဇောဒီအပ္ပနာဇောဆိုတာတမ်းမကြအောင်အဲ့ဒီအပ္ပနာဇောရောက်အောင်စစွာဦးပြုလို့အားထုတ်တာကိုစာလိုပြောရင်ပရိကမ္မကိုကျမတို့ကပရိကံလို့တောင်းတယ်ပရိကံပြီးရင်ဇံအနီးနာကိုရောက်လာရင်ဥပ္ပစာလို့တောင်းတယ်ဥပ္ပစာ ပြီးရင်ရှေ့ရှေ့ကာမဇောတွေနဲ့ဒီပရိကံဥပ္ပစာနဲ့နောင်ဖြစ်လာမဲ့ဇံဇောတွေနဲ့ရှင်းအောင်လျော်ကံမာကိုကြရင်အနုလုံလို့တောင်းတယ်ပြီးရင်အဲ့တော့ပရိကံဇောဥပ္ပစာဇောအနုလုံဇောဆိုတာတခြားမဟုတ်ဘူးတဲ့ပုထုဇဉ်နဲ့တိခ္ခာတွေဇံရအောင်အားထုတ်နေရင်မဟာကုသိုလ်ညာတန်လေးပါတဲ့ဖယားယဟန္တာတွေအားထုတ်မယ်ဆိုရင် မဟာကရိယာညာတန်လေးဆိုတဲ့အတွက်ဒါဒီကာမဇောတော့ကာမဇောပါပဲတဲ့အဲ့ဒီကာမဇောဒီညာရှင်တဲ့အတွက်ကာမတိဟိတ်ဇောလို့ခေါ်ပါတယ်တဲ့ဟုတ်ပါလားကာမတိဟိတ်ဇောကာမတိဟိတ်ဇောဒီတဲ့မန္တမန္တပုဂ္ဂိုလ်ဆိုရင်စစွာဦးအားထုတ်တာကနေစရပါတယ်တဲ့မန္တဆိုရင်စစွာဦးပြုလုပ်တာဒီပရိကံ ဇံရဖို့ဆိုရင်ရှေးဥစွာပြုရမယ်မဲ့ရဖို့ဆိုလဲရှေးဥစွာပြုရတယ်ဒါကြောင့်မန္တသမားကြရင်အတိညာနှုံနေတဲ့အတွက်ပရိကံဆိုတဲ့အစကြိုတင်ပြုလုပ်တာမရှိရင်မရပါဘူးတဲ့ဒါကြောင့်ပရိကံပြီးရင်ဇံရဲ့အနီးနားရလာရင်ဥပ္ပစာပြီးရင်ရှေ့နောက်လျော်ကံရင်အနုလောမဆိုအနုလုံလို့သုံးတယ်အဲ့ဒီနေရာကြရင် ဒီကာမဇောတော့ကာမဇောပဲပြီးရင်ဘာလာတော့မလဲဆိုရင်ဇံဇောလာတော့မယ်ဇံဇောလာတော့မယ်ဆိုပထမဇံရမယ်ဆိုရင်ပထမဇံဇောဒုတိယဇံရမယ်ဆိုဒုတိယဇံဇောဖြစ်တော့မယ်အဲ့ဒီဇံဇောဒီပထမဇံဒုတိယဇံတတိယဇံသရုတ်ထဇံပြိစမဇံဆိုရင်ရူပဟုတ်လားအာကာဝိညာအာကိနေဝဆိုအရူပရူပနဲ့အရူပဆိုမဟေကုတ်မဟုတ်ဘူးလားဒါကြောင့်ဒီဘက်မှာ ဟဲ့လားကျမတို့ပုထုဇဉ်တွေတိခ္ခာတွေဇံရမယ်ဆိုရမယ်ဇံဒီမဟေကုတ်ကုသိုလ်ရူပကုသိုလ်၅နဲ့အရူပကုသိုလ်၄ဆိုတာ၉ပါဖယားယဟန္တာတွေဇံရမယ်ဆိုရင်မဟာကရိယာကနေဒီနေရာမှာမဟေကုတ်ကရိယာ၉ပါသွားမယ်ဆိုရင်တဲ့ဒီဘက်ကပရိကံဇောကလည်းမဟာကုသိုလ်အနုလုံဥပ္ပစာဇောကလည်းမဟာကုသိုလ်အနုလုံကလည်း မဟာကုသိုလ်ဆိုဒါဒီကာမဇောမဟုတ်ဘူးလားတဲ့ရိုးရိုးကာမဇောဆိုတဲ့ကာမဇောနဲ့ဆက်ကိုရဲရအကုသိုလ်ကုသိုလ်ကရိယာမျိုးမဟုတ်ဘူးသူတိဟိတ်ဖြစ်ရတယ်ကာမတိဟိတ်ဇောဇံနေမဲ့တေဖို့ရရဖို့ဒီနေရာဒီညံကိုရှင်ရမှာဆိုတော့ကာမတိဟိတ်ဇောဆိုတဲ့အတွက်ဒီဘက်ကူးသွားတာနဲ့မဟေကုတ်ဇောဖြစ်ရမှာမဟုတ်ဘူးလားတဲ့ ဒါဆိုရင်ကာမဇောအနွယ်ကိုဖြတ်ပြီးတော့တဲ့မဟေကုဇောအနွယ်ကိုဝင်ရမယ်တဲ့အနွယ်ကိုပါဠိလိုဂုတ္တာလို့တောင်းတယ်အနွယ်ကိုပါဠိလိုဂုတ္တာဒါစလုံးပေါင်းလေးအကြီးစလုံးနေရင်းနေတယ်နော်အကြီးစလုံးတစ်လုံးကမပေါ်ဖြစ်နေ
တော်တော်ကြီးရတယ်အကြီးဆုံးနေဖြစ်နေအဲ့တော့အနွယ်ကိုပါဠိလိုတော်ခွတ်တာလို့ဖတ်ဟုတ်ပြီနော်ဘာလဲဆိုရင်ဖြည့်လက်တဝေထိုးခန်းငယ်ရေးချကောတာဝင်းဘူးနှလုံးစင့်နေနော်ဒါကိုဖြည့်လိုက်ရင်အပေါ်တလုံးကိုအသက်တင်မှာမဟုတ်ဘူးလားအသက်တင်တဲ့အတွက်ကြောင့်တဝေထိုးခန်းငယ်ရေးချတတ်တာဟုတ်လားဒီလိုသွားမှာဒါဆိုရင်ကျမတို့ကတဝေထိုးရဲ့ရေးချရဲ့အသက်တစ်ခုရဲ့မြင်ရင်နဲ့တဝေထိုးနဲ့ရေးချသည်ဝါဆွဲတန်ဖတ်ရတယ်ဆိုတော့တဝေထိုးနဲ့ရေးချသည်ဝါဆွဲဖြစ်သွားရင်ဂါငယ်ဝါဆွဲတတ်တာဂုတ်လို့ဖတ်တယ်ဂုတ်တာဆိုတာမြန်မာလိုပြောရင်အနွယ်တဲ့အနွယ်ဆိုတာအမျိုးအနွယ်ကိုဆိုလိုတာလေအနွယ်ဂုတ်တာဆိုတာအနွယ်တစ်ခုကိုရပြီနော်အဲဂုတ်လို့သုံးတယ်အနွယ်တစ်ခုကိုဖြတ်ပြီးတော့မှနောက်အနွယ်တစ်ခုကိုရောက်ရှိသွားတာကိုရဘူးလို့တုံးတယ်။ဒါကြောင့်ဂုတရဘူးလို့ဖတ်တယ်။ဂုတရဘူးအနွယ်တစ်ခုကိုဖြတ်အနွယ်တစ်ခုကိုဝင်ရောက်တာဂုတရဘူးဆိုအဲ့ဒီဂုတရဘူးစလုံးပေါင်းရေးတဲ့အခါကြာရင်ကျမတို့ကဒီနေရာမှာတဝေထိုးဂားငယ်ရေးချတော့မှန်နေပြီဟုတ်လား။ဒီမှာဘာကြံနေလဲတာဝင်းဘူးလူနှလုံးစင်းနဲ့ရာရောက်ကိုရေးရမှာမဟုတ်လားမြင်နေနော်တာဝင်းဘူးနှလုံးစင်းနဲ့တာဝင်းဘူးနှလုံးစင်းနဲ့ရာရောက်ကိုရေးတဲ့အခါကြရင်ဒါကိုရေးတဲ့အခါကြရင်ဓမ္မမိတ်ဆွေများပါဠိစာပေရဲ့စလုံးမှာဒါလေးလည်းဘုဒ္ဓတင်တာနော်ကျမတို့ပါဠိစာပေမှာရာရောက်တွေ့မယ်စလုံးนี่အကုန်လုံးကအလိုတွေဖြစ်တယ်ရာရောက်တွေ့မယ်ရပလဲတွေ့မယ်เนาะဒါဘုဒ္ဓတသိမယ်မြမစာပေမှာရာကောက်တွေ့ရင်လေအတန်တွဲကရပဲဖတ်တယ်ရပလဲတွေ့ရင်လေရပဲထွက်ရပါဠိစာပေကြရင်အတန်မတူတော့ရပလဲရာကောက်တွေ့ရင်ရပလဲတွေ့ရင်ရပဲဖတ်တယ်ဟုတ်ပြီเนาะပါဠိစာပေမှာရာကောက်ဒီဘာနေနဲ့တချို့နေရာကြရင်ကိုစားပြုလဲဆိုရရစ်ရပလဲဒီရပင်ကိုအသုံးတယ်ဒါကြောင့်ရပင်ရရစ်ရကိုရစ်ထားတယ်ရကိုပင့်ထားတယ်ရပင်နဲ့ရရစ်သဘောပေါက်ပြီနော်ဒါဆိုရင်အခုဓမ္မမိတ်ဆွေတို့ကြည်လိုက်တဝေထိုးကားငယ်ရေးချတွေ့လားဒါကဂောပဲသွားမယ်ဒါဆိုရင်ဒါလေးသည်တဝေထိုးကားငယ်ရေးချတဝေထိုးခငယ်ရေးချဟုတ်ပါလားပြီးတာဝင်းဘူးဟုတ်လားနှလုံးစင်နှလုံးစင်ကိုရရစ်တင်လိုက်ပြီဆိုရရစ်ရောက်ောက်ကရရစ်ဖြစ်သွားဆိုရင်အဲ့ဒီနှလုံးစင်တစ်စင်ကိုဖြုတ်ပလိုက်ရတယ်ဒီနှလုံးစင်ကိုရောက်ောက်ဒီတိုင်းရေးမယ်ဆိုရင်ဒီတိုင်းသာဖြည့်ရင်တဝေထိုးခငယ်ရေးချတတဂုတ်တဝင်းဘူးရတရာကောက်ကေရဘာကုံရင်တစ်ချောင်းငယ်ဆိုတရဘူး good တရဘူးဟုတ်တယ်လား good တရဘူးဒါကိုကျမတို့ကရာကောက်ကိုရရစ်တင်လိုက်တော့မယ်ဆိုရင်တောင်းမှုတစ်လုံးဖြောက်လိုက်တယ်ဒါကိုရေးလိုက်တော့ဒီလိုပုံစံဖတ်ရင်ဒါမျိုးတွေ့မှာပဲခုစလုံးကဒါမျိုးတွေ့မှာတဝေတိုးခန်းငယ်ရေးချခေါ်တဝင်းဘူးရရစ်ဘာကုံတစ်ချောင်းငယ်ဘူးဟုတ်လားဒါဆိုရင်ကျမတို့ကရရစ်တော်၎င်းရပ်ပင့်တော်၎င်းပါဠိစာပေမှာတွေ့ရင်ရရစ်ပေါ်မှာရှိတဲ့စာလုံးတစ်လုံးဖြောက်ထားတယ်ရပ်ပင့်ပေါ်မှာရှိရင်လည်းရပ်ပင့်ပေါ်မှာတစ်လုံးဖြောက်ထားတာဖြစ်တဲ့အတွက်ဒါကြောင့်ရရစ်ရပ်ပင့်ပေါ်မှာကျမတို့ကတစ်လုံးနဲ့တွေ့ရင်တစ်လုံးတည်ဖြောက်ထားတယ်ဆိုတော့ရရစ်ပေါ်မှာဘာရှိလဲတာဝင်းဘူးဆိုရင်တားမှုတစ်လုံးဖြောက်ထားတယ်ဒါကိုကျမတို့ကပြန်ဖြည့်ဖတ်ရင်တဝေထိုးဂါငယ်ရေးချတတရဲ့ဒီကတာဝင်းဘူးကတောင်းမှုကြံမယ်ဟရိရာကောက်ကရပြန်ဖြစ်မယ်ရရစ်ကရာကောက်ပြန်ဖြစ်မယ်ဒါဆိုရင်ဒါကုဏပုံစံပြန်ဖြစ်သွားအောင်သဘောပေါက်တာလားဒါကြောင့်ဒီနေရာရှုပ်သွားလားဒါဆိုရင်အတန်ဖတ်နီးကဂုတရဘူးဆိုတဲ့အတိတ်ဘယ်ကအနွယ်တစ်ခုကိုဖြတ်အနွယ်တစ်ခုကိုဝင်ရောက်အဲ့လိုမျိုးရပ်ပင်းစကားလုံးပြောမယ်
So below pat. Damn you, the Palisa galon shed, do I ye? Thou tetialo dwallo? Mayao. Tetialo pat. Macaji delo? Shout out. Kaji ye? Tae katate. Kaji ye? Ka. Shableke ya. Takia. Takia, takia, mimi and pato tetia. The what about it, no? And I'm your lady, she is, or is it that nothing up or no? Yavi, no, Titi Yala, Piojina, Kudrubu, John Piojin, Kudrubu, the Tediazin, the Mamia, Tui Bibi, Turiazin, the Mamia, Tui Piora, Kudrubu Sura, and where the Kugo, Piabi, and where the Kugo, win in the Yama, Sana, we teach a yin, Panuego, Piabiro, Panuego, win the lesso yin, Kamazo, Nuego, Pia. Mehe gozo, nuego, win ali pietre, diniama, periga, ubesa, anulo be in palale, cotterabula, kit. Nalevino, gaso y, mien lamdi. Be in patamezango, sheuswa yare, so yene, adica miga, sheuswa zanyare, witi, nyo so loci, bama, same biro. Sheuswa zanyame, so yene, patamezan so di, de jame, jam, and ye mata. She was a yay, but the message all the chain, she told me. Turias and yame so ye, she was a yay, Turias and all the chain. Aka danis a yerena sango, she was a yado a carlo me. Aka danis a yerena sanso de jame. Toronto jayama, diniari jayam. Good nally on that dinner. Hobino, the gelo, kiss a mezango, she uzwa yado, a kalu me, kiss a mezanzo, deci, pazan, neme mamma, biovene, she uzwa zan yado, a kalu, bioyendo, sanzo, de jelo, yellow meow, she uzwa zan yale, bezan mamma, bioyen, dineama, adi. Kamika Sanso de Jin Lupio. Piojina, she uzwa Sanya rain Sanya daima. She uzwa Sanya rain Sanya daima. Tomorrow she uzwa Sanya daima. Pala yam. De Jin Suresalo. Tini yam. Nale lambi. Tasui. Arika Mika Sanso, the chain le bidwao, Sheuswa Sanyara, bidwavi pshidetre, Papian Jamle, Bawin Jayin, To now, Dima, To now, Suyin, Dima, Di hey, so there's a galo, Maparane, Majori, To now, Di hey, Bawin, Amya, Hola, Tasuyin, now Bawinga. Tonao D A Bowin and Yasuin Tu She Ma She need it Bowin Asale Nane Bowin Gubisi Daya or Baba Win Bele D hey Bowin Beswa Tiame Tabi me Turo Tesu in show ni ma sure dre Bowin Asale na Bowin Gubisi Dave Sure Tabi me D hey Sura Tiam Piota Mari Tasu yin She was Zanyare, Adi Kamiga Zana, Witi, Pipongu, Pio, Balu, Pioye, Bawinga, Selena, Bawingubi, Seda, Menorwara, was Diti, Biadana, Machu. Dinia Briga, Ubesa, Nulon, Kudrabunia, Yang, the Dita, Manda, Pogu, Lupioye, Dua, Manda, Sura, no need it. A sum alone, Baloma, Mayara dre, Bariga, Sasua. Take Casu, Niente dre, Bariga, Malo, Bariga, Pio Biro, Ubasa, Gasa, Ara Tuja Jeppe. Asuin, Manda Bogo, Pi, Harikama di Sodi, Palub Namene, Dwamli, Bariga, Ubesa, a new low, good rebu, lame you, Dwami. Take a Bogo, a lesso ye. Ubesa, Anulo, Gudru, Ari Gudrubu Suale, Deego Ti, Magudu, Nyatan Line, Magaria, Nyatan Live, Kama Dihe Sori. Taso ye, Kama Dihe Sodi, Periga, Ubesa, Anulo, Gudrubu Lo Soye, Babogole, Manda Bogu, Manda Boguru ye, Kama Dihe Sodi, Benejele, Lee Jane Polari.
Take up Bogo Pikayin, Kama de Zodi, Ubesa, Anulo, Godrebu, Donji. Hola, Diti, the Kama de Zosura, Sanye, Ashe Nama, Sanyabu, Dwara, Pide Dreja, San Singu, Yadwai, Eri Mehego Zosura, Kama Zola, Apana Zola, Kama Zola, Apana Zola. Mego gudu kariya sura apanazo mula apanazo ra zan ye atu teiko kora mula zan me buru ye atu teiko apanalu koi apanazo re zan ye ashe na di daimyo ocho da bayin bayin ocho desu bayin pi bayin pipo bayin mashi do yin bayin ne ya go wima di enshe minda hola enshe minda bayin ga raza Enshe minda jaro, enshe uparasa, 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 aniyo kaya da. Hola, da jau sui, jau ye ashe, jau ye aninao, jau ye uparasa lu ko lama ko. Da sui, aninao gu uparasa lu dong yin. Apana sure, san zo ye, me zo ye, po zo ye, ashe ga hari ka ma de so gu, nao de ni dong yin. Apana sura di zan tamadi, hola. Apana tamadi, hola. Tasu in Apana ye a shema pinni de Kama di so di Upa sara tamadi solu kolu ya lamia. Tasu in Pariga upesa anulo godrabu soda di. Yo yo say maho pu manorara witi ma manorara wisam being so lare li. Di ma apana so damala ya bu ba so she ya kanle. Kama so yo yo makan ya bu. Kama di he so. Ari idea di duini ya kete di baya. Kama di he so. Ari kama di he so di. Sane meti poriye shema so yin kama di zodi manda bogo pike yin pariga ubesa anulo kudrabu yelo leje teka bogo pike yin ubesa anulo kudrabu hu tongche amyen mame yala biyin she uzwa zanyare etre bhazan lo mabyota yin Adi kamika sanso deje tona dihe. Nale dwala. Tasu jama migo mime. Tamami shirua. Go sao male di dan yere. Di male projecta jin le yare. Hobi no. Tadita no. Manda boguru I. Adi kamika sana witi pipongu chapya ba. So yin. Obino, take a bogo de yao e Adi gamiga sana witi pipongo subiaba o. So, yin, Manda Bogo de Yao Ye Adi Gamiga Zana Witi Ma Kama de so di Penetjain Le Lejain Dalitrita. Take a Bogo de Yao Ye Adi Gamiga Zana Witi Ma Kama de so di Gongje Dalitrita. Titi Yala Yavino, Taso yin, Dama Misuimia, Sao. Masu sao samyena nesane ngama Kama diye zo sura miyemi no Kama diye zo di Nau dani byo yin palu byo lu yare Upasara tama di zo Alu jesya mishu Nyesi ne miyen la yin tibu be Tama mishu ruwa mata ama Upasara tama di zo ribari Mamma mi yin dao Kama diye zo sura titaro mi Hupa ye la
Palu kama di so lu kora le so ye, kama so so ra, akudu so, kudu so, kariya so, tom yu si, ho ye la. Kama so ne se kuma, aku zani medi puri e, si nama pide kama so di, akudu so, pinai bam, pe lai bi. Ta so yin kudu so ne kariya so ma le, zanye e si na zanya bu so ra ra, ti e bu gu ma yanai ne e tre, Zanya si nama pime kama so di Mahagudu ship lu yelo meyabe babyawa Mahagudu nyatan li. Piyaya hana dres Zanya si nama pime kama so di Mahagariya si lu yegu ime si robu Mahagariya nyat. Da so yin Zanzo me so po so ye si ma si ni de Hala kama di ye so di nyatan jive piya me. Manda bogo so yin, parigan nga amye sare mapa. Parigan, upesa, anulo, gotrabu. Deka bogo so yin, upesa, anulo, gotrabu. Didi mamila. She uzwa zan yare lu biodai, pamayamle, adikamika, zan zodet. Dhamma me sui miya jaya ma sa mi vwe ma dhri ta ma viti zinyi alai me gere dhamma me sui miya. Se yu sa zanya re viti yu cha piya ba lu me gere. Me gere yin le di bong san dang cha me. Adi lu me gere yin nao ma tiye bongwe miya dhri ta me. Manda la dekha la jibi parigan sa ya ma la upasa sa ma la dhri ta. Nao viro ba pao me da le sui yin so ne ya ye jire. Akuosa, Manoruara, Apanazo, Wara, we teep you dead dread. Manoruara, we tee ma, do ye say the Manoruara was an bayame, so bayame, hola. Be ye, Dadayo bayame, so be me, go Apanazo, pye dead dread, canana bione, Dadayo mabaya, Dadayo mabaya, Manoruara was an noma, so lame, mola. Arizo di, Namusire lumiaro. So di, namyo si de. Gu apana zo wara witi pi de dwe zang. Dage biyo ama, apana zo su re, san zo me so pu so re, ba li me. Ali san zo me so pu so, dame ye ya, du si ma ba lam ne. Kama di he so su re, parikan ube sa nulong ba ya me. Tabi me, kama di he so su re, parikan ube sa nulong a le zo ve. Nau ka apana zo su ra le zo ve mo hu la, ta chang. Apanazo wara witi ma, manorara wizan ye be ma, manorara wizan ye anau ma ba dwe le. Sorry, parigan ubesa anulong sa, te chamo udale bawe le. Sove, zanzo sura le sove. Parigan ubesa anulong a, hari zanzo ye si ma pide dwe, ubesa ra damari zolu bio jen bio, ma bio yin, te ye go ji biro, ka ma ti he zolu bio ya me, ho la. Now the guy, the guy says also, the mommy is with Sammy Boyma. Say, Mago, Lulueli Yare Nia de Kuga, a Jane me and Dapiam. Hodala, Ariga Migazana, we tenai, Manda Boguru e Gama de so Penetjane, Sammy Boyma, me and the lave, Leite, Deca Boguru ye Gama de so Penetjane. Name never Pobiava, so ye. Upesa anulo kutra. Manda boguru ye kama diye sogo. Amine de gua a chen u po bia ba su yin. Upesa anulo kutra. Ta li mi ma ve. Nau de ka she u zwa zan da kama diye so ve ka. She u zwa zan ya do ka apana zo ma. Adi kami ka san so de chi. Jamaru, Sami Vema, Arilu, a chain line, Sami Vema, midwa mare. Kella. We tea like ye kinda nere. Have him down, Jamaru at the yard. Ero, she was zanyara, for example, Diniama, she was zanyata, but temezan yara, so ye. She was zwa, but temezan yado, a car, lupio ye. Adi adi gami ga mathe rao ma she u zwa zan ya le so de jain phit bo yee ji de hote no patama zan ya le so yin patama zan zo de jain hla pye sam zan ya yin
ဒါဆိုရင်ရှေးဥစွာဇံရတဲ့အာဓိကမိကဝီထိကြရင်ဇံစောတိတစ်ချိန်အမြင်မှတ်တာဒီထိရှာလားကဲဒါဆိုရင်နံပါတ်နှစ်ကရပီးဇံကိုဝင်စားမှာဟုတ်လားဒါဆိုရင်ကျမတို့ဒီမှာကြည့်မယ်ဆိုရင်ဒါနံပါတ်နှစ်ရပီးဇံကိုဝင်စားတဲ့အခါ ရပိဇံကိုဝင်စားရင်ပါဠိအနေနဲ့ဘာဝီထိလဲတမပိစနဇာနာဝီထိတော်၎င်းဇာနာတမပတိဝီထိတော်၎င်းကြိုက်တာပြောဒါဆိုရင်ဇာနာတမပတိဝီထိကြရင်လွယ်ရှင်းပြောခြင်းလို့ရတဲ့ဇံကိုဝင်စားရင်ဘဝင်ကဆလေနာဘဝင်ကုပိစေတာပြီးရင်မနောဒွာရဝဇံမန္တဆိုရင် ပရိကံဥပ္ပစာအနုလုံဂောတရဘူတေခဆိုရင်ပရိကံကိုခြံလိုက်ပြီးတော့ဥပ္ပစာအနုလုံအဲ့ဒီနေရာဘာမှမခဲ့ဘူးအဲ့ဒီနားလေးမှတ်ရုံပဲပြီးရင်ရပိဇံကိုဝင်စားတဲ့အခါခုပထမဇံကိုဝင်စားတယ်လို့ပြောရင်ပထမဇံဟုအကျိညာဆိုတာပထမဇံစိတ်ကလေးကဥပ္ပတ္တိပင်ချုပ်သွားမယ် now ဥပ္ပတ္တိပင်ဆက်ဖြစ်မယ်အဲ့ဒါမျိုးဘယ်လောက်သွားမလဲအကျိညာဆိုတာသွားမယ်ဒါကြောင့်အဲ့ဒီနေရာမှာပထမဇံနှခါလောက်ပဲဆိုမယ်မမောသေးရင်ဆက်ဆိုပထမဇံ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 မောယေပထမဇံပထမဇံဟုအကျိညာဆိုတာဒါဆိုရင်ရပိဇံကိုဝင်စားရင်အကျိညာဆိုတာမှတ်ရုံပဲ ဟုတ်လားရှေးဥစွာဇံရရင်ဇံစောတစ်ချိန်ဒီတိယရပါဆိုရင်တမမိတ်ဆွေတို့ဒီမှာကြည့်လိုက်ရုံပဲမြင်လားအာဓိကမိကဇာနဝီထိဟုတ်လားအာဓိကမိကဇာနဝီထိမှာဇာနဝီထိမှာနှစ်မျိုးမရှိဘူးလားရှေးဥစွာဇံရရင်ဘာလို့သုံးလဲအာဓိကမိက ဆေဥစွာဇံရရင်အာဓိကမိကဇာနဝီထိအတွက်မှတ်ရမှာကပရိကံကစမယ်အာဓိကမိကဇာနဝီထိအတွက်မှတ်ရမှာကအာဓိကမိကဇံစောတိတစ်ချိန်မန္တအတွက်မှတ်လိုက်တာကခရေပွင့်ပြထားတဲ့ပရိကံလေးနေရာတတိထားယုံမယ်ဟုတ်လားကဲတေခပုဂ္ဂိုလ်ရေလို့ပြောရင်ဒီနေရာမှာပရိကံပြုတ်တာပဲမှန်တယ် အာဓိကမိကဇာနလို့ပြောတဲ့အတွက်ဇံစောကတစ်ချိန်ပဲဘာမှမခဲ့ဘူးဒါဆိုရင်ကျမမေးပြီတိခါပုဂ္ဂိုလ်ရဲ့အာဓိကမိကဇာနဝီထိဖြစ်ပုံကိုပြောပြပါဆိုရင် ဒီကနေဓမ္မမိတ်ဆွေတို့ဘာလေးကိုနည်းနည်းစွဲအောင်မှတ်အောင်မလဲဆိုရင်မန္တပုဂ္ဂိုလ်နဲ့တိခ္ခာပုဂ္ဂိုလ်တို့ဒီကာမတိဟိတ်ဇောနေရာမှာသာကွဲပြားတယ်မန္တပုဂ္ဂိုလ်ဆိုရင်ကာမတိဟိတ်ဇောဒီပရိကံဥပ္ပစာအနုလုံဂုတ္တရဘူဆိုရတယ်တိခ္ခာဆိုရင်ပရိကံမထည့်ပဲနဲ့ဥပ္ပစာအနုလုံဂုတ္တရဘူဆိုရတယ်ဒါပေမဲ့အနောက်ကအပ္ပနာဇောကမန္တလဲတစ်ချိန်မဲ့ တိတ်ခလဲတိတ်အပ္ပနာသောမှာမပြောင်းဘူးပြောင်းသွားတာကာမတိတ်သောဒါအာရိကမိကဇာနဝီထိတွေ့နားလည်သွားလားဒါဆိုရင်အခုကျမတို့မန္တပုဂ္ဂိုလ်တို့ရဲ့ရပိဇံကိုဝင်စားတဲ့ရပိဇံကိုဝင်စားတဲ့တမပိစနဇာနဝီထိဖြစ်ပုံလေးကိုပြောပြပါဦး
san san hu a che a ri nya ja yin a ri kan mi ka lo ma so wa do a sa mho do u so de twe san san hu a che mya swa တေခပုဂ္ဂိုလ်ဆိုရင်ပရိကံဖြုတ်ယုံမယ်အဲ့တော့မှတ်အမာကအာဓိကံမိကဇာနာဝီတိ၌ဇန်စောတို့သည်တခြင်းကျမအယောင်ခြေပေးထားတယ်တမပိစနဇာနာဝီတိ၌ဇန်စောတို့သည်ကျိန်ဇန်ဇန်အကျိန်များစွာဆိုရင်နှစ်ခါလောက်တော့ဆိုရတယ်ဇန်ဇန်ဟုအကျိန်များဟုတ်လားဒီမှာဇန်စောတစ်ကျိန်ဒီမှာကြာရင်ဇန်ဇန်ဟုအကျိန်များစွာဆိုရတာဟုတ်လားဒါလေးအမြင်မှတ်ရမယ်ဟုတ်ပြီနော်ဒါဆိုရင်အဲ့ဒါလေးတော့မကြက်နိုင်ဘူးလားခက်လားမခက်ဘူးအဲ့ဒီမှာမှအဲ့ဒီဇံမှာဘူးမိကုန်းနေတော့တတိထားဖြေရမယ်ခုနကျမပြောတော့မယ်အဲ့ဒီဇံနေမှာရှေးဥစွာပထမဇံရရာပြီးဇံကိုဝင်စားရှေးဥစွာပထမဇံရရင်ပထမဇံစောတကြီးရာပြီးပထမဇံကိုဝင်စားရင်ပထမဇံဟုအကျိန်များစွာဒုတိယဇံရှေးဥစွာရရာပြီးဒုတိယဇံကိုဝင်စားရင်ဒုတိယဇံဟုအကျိန်များစွာနားလည်လားမသိဘူးကြောမယ်နော်ပြင်စမဇံကိုရှေးဥစွာရရင်ပြင်စမဇံစောတကြီးရာပြီးပြင်စမဇံကိုဝင်စားရင်ပြင်စမဇံဟုအကျိန်မိကုံကိုနားထောင်သွားရှေးဥစွာအာကာဇံရရင်အာကာဇံစောတကြီးရာပြီးအာကာဇံကိုဝင်စားရင်အာကာဇံဇံဟုအကျိန်များအဲ့လိုဖြေရမယ်ကြော်လိုက်တော့မယ်နေဝဇံရှေးဥစွာရရင်နေဝဇံသောတကြည်ရပြီးနေဝဇံကိုဝင်စားရင်နေဝဇံသောတကြည်ဒါလေးသဘောဇံဆိုသည်မှာအာယုတစ်ခုပေါ်တွင်အထူးမြဲမြံစွာဆူးဆိုင်တဲ့အတွဲကြောင့်ရှေးဥစွာဆူးဆိုင်တဲ့အချိန်မှာပထမဇံသောတကြည်လို့ပြောရင်ဝိတက်ဝိစာရာပီတိဒုက္ခဧကကရာဇံငါ၅ပါးလုံးပါသွားပြီးတော့ဧကကရာကြောင့်ပထမဇံရသွားတာရပြီးတော့ပထမဇံကိုဝင်စားတဲ့အခါကြာရင်အဲ့ဒီပထမဇံကိုအကျိန်များစွာသွားတဲ့အတွက်သူက10မိနစ်ဝင်စားရင်10မိနစ်လုံးလုံးဇံစိတ်တွေဇက်တက်တဏှာကြီးဝင်စားရင်တဏှာကြီးလုံးဇက်တက်ခုနှစ်ရက်ဝင်စားရင်ခုနှစ်ရက်လုံးဇက်တိုက်ဖြစ်သွားမယ်သဘောပေါက်လားအဲ့ဒါဇာနဲ့နေတာကိုဇာနတမပတ်ဝင်စားတယ်လို့သုံးတယ်အဲ့တော့ဓမ္မမိတ်ဆွေတို့သင်ခဲ့တယ်အပနာဇောဆိုတဲ့ဇံဇောမဲ့ဇောဖို့ဇောတို့သည်ဣရိယာပုတ်လေးပါးကိုထောက်ပံ့ခိုင်ငံ့စေတယ်ဆိုတာမှတ်မိလားရုပ်ပိုင်းတော့ကာမဇောတို့သည်ဣရိယာပုတ်ကိုလည်းထောက်ပံ့ခိုင်ငံ့တယ်ကာယဝိညာဉ်ဝစီဝိညာဉ်တွေလည်းဖြစ်စေတယ်ပြုံးရယ်မှုကိုလည်းဖြစ်စေတယ်ဟုတ်လားအပနာဇောရဲ့သဘာဝကဣရိယာပုတ်ကိုသာထောက်ပံ့နေကာယဝိညာဉ်ဝစီဝိညာဉ်ဘာမှမပေါ့သူကမနှောအလုပ်ပဲလုပ်နေတော့ပြီးရင်ပြုံးစကားပြောတာတွေဘာတွေပြုံးရတာတွေလည်းမပါဘူးဒါဆိုရင်အပနာဇောတို့ဒီဣရိယာပုဂ္ဂိုလ်ထောက်ပံ့နေအတွက်ကြောင့်ကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားဖျားဖြစ်ပြီးပြီးချင်းဗောဓိပင်နဲ့ရွှေပလင်ခြေရင်းမှာခုနှစ်ရလုံးလုံးထိုင်ရဲ့အဲ့ဒါကြတော့ဖလှတမပတ်ဝင်စားတာနောက်တစ်ခါဒုတိယတတ္တာဟာကြိုက်ဖျားဖြစ်တော်မူရာဗောဓိပင်နဲ့ရွှေပလင်ကိုမမက်ရက်ပြီးတော့မမိတ်တော့မျက်စိနဲ့စိမ့်စိမ့်ကြည့်ပြီးခုနှစ်ရက်လုံးလုံးစွန့်နေပါလိမ့်မစားအောင်နော်ခုနှစ်ရက်လုံးမတက်ရက်နိုင်တယ်မျက်စိလည်းလုံးဝမမိတ်ဖဲနဲ့ကြည့်နိုင်တယ်ဆိုတာအဲ့ဒါဇာနတမပတ်ရဲ့စွမ်းအားအဲ့ဒီအချိန်မှာဇာနတမပတ်ကိုဝင်စားနေတာဘယ်နှစ်ရက်လဲခုနှစ်ရက်လုံးလုံးဆိုရင်ဇန်ဇန်ဟုအချိန်များစွာနဲ့နေနေတာသဘောပေါက်သလားဟဲ့အဲ့တော့အဲ့ဒီအချိန်မှာဖျားရှင်မမက်ရက်နေနိုင်အောင်မျက်စိမမိတ်အောင်ကဟဲ့ဒီအပနာဇံဇောကထောက်ပံ့ပေးထားတယ်။ပြီးတဲ့အခါမှာဒီဗောဓိပင်နဲ့ရွှေပလင်ကြားရဲ့ဇင်းညံကြွားတဲ့ခုနမတည့်ရတဲ့နေရာကြားမှာနတ်ပြမတွေခုနှစ်ရလုံးလုံးဇင်းညံကြွနေနိုင်အောင်ကလေအဲ့ဒါလေဇာနတမပတ်ပဲ။ဒါကြောင့်အပနာဇံဇောတို့သည်ဣရိယာပုတ်လေးပါးကိုထောက်ပံ့ခိုင်ငံ့တဲ့နေရာမတည့်လည်းရက်ပြီးတော့ခုနှစ်ရနေလို့ရတယ်လမ်းလျှောက်ပြီးတော့လေဇင်းညံကြွားပြီးခုနှစ်ရက်နေလို့ရတယ်ဆိုတာဒါဆိုလို့နေတာနားလည်ပြီနော်အဲ့ဒါဘာတမပတ်လဲဇာနတမပတ်ရပြီနော်ကဲအဲ့ဒီဇာနတမပတ်မှာသူ့ရဲ့ပုံစံအစဉ်နဲ့ဆိုရင်တဲ့
Say yes, swan ye drew dwarao, a banyan ludone. Say yes, swan ye drew a banyan ludone. A banyan sura, say san ye drew people sura. But a mezan lao ya yo miane, say san ye drew miane mure. Turias and daddyas and sarotas, pierce a mezan ya yo miane le, a banyan machine de wood. Diba wama Zandama badu, loaded do address so yen it. Piensame ruba, piensame san yapi. Aruba, piensame san leva, sateyami. Aruba, piensame san leva, ma agawinya akeniwa. Tazoi, betamezan yare, yabi betamezango winsai, betamezan the mapa. Turias and the mapa. Daddyas and the mapa. Sadotas and the mapa. Piensames and the mapa. Aga the mapa. Winya the mapa. Again the mapa. Niwa the mapa yellow. Manda bogo soye. The mapa goba. Mashipao goba. Manda bogoga. Betamezan. We did with Sarabidi Duka Igekara. Turias and day. Betamezan bare. We did go a bimian below. We did pay lady. Tudias. Daddyas and day. We saw that a bimini. Bidi duka ikegara. Sarotas and day. Bidio a bimini. Duka ikegara. Pisamas and day. Duka a bimini. Dukaniama. Ubika ikegara. So grow. Dua rubas and manda boguria. Nam you dwari. Deka jaro. Batamezan wins are. Batamezama. We did we saw a bidi duka ikegara. Manda ale. Batamezama. We did we saw a bidi duka. Take out, but Tamazama barret, we didn't, we sat out, Naku bound him, you know, bet I like door, do ye duty as Zandy? BD duca egagara, Daniel Bar, hola. We didn't, we sat out, bound bay like day at dread, do ye duty as Zandy? Mandaya, daddy as an in need, equality, hola. Do ye, but Tamazandy? Mandaya, but Tamazan, do dole, do ye. That duty as Andy, Mandaye, do net up, bound hard on it, duty. Hola. Tazoe, man take up bogo ye, duty as Andy, San Ingaga, we didn't, we sat out, bound bay tare a dre, BD duca, egagara, she got. Do ye, daddy as Andy, BD or Jimmy Nedre, duca, egagara, do ye, daddy as Andy, Mandaye, Sadotas and it, what do we? Deca, do ye, Sadotas and Jaro. 都也是都他山家咯，地边个曼达也变什么山的住的？这个包谷也是都他山的，乌贝卡一个个的，曼达包谷也变什么山的，乌贝卡一个个的，所以年这年这，这个包谷嘛，如巴山他妈不的里巴呗是的，年弄你的曼达包谷也如巴山他妈不的阿巴是的。 Being Arubas and the Mabaga, Mandagale, Leve, Tekagave, Lesoro, Teka Boguma, Tama Badi, Shippa, Manda Boguma, Tama Badiku, Tamarung in Eronga, Tama Bashiba, Govaso, Goa Bogaune, Tina, Hotel, Tama Bagovaso, Hata Gauni, Tama Bashibaso, Nene Dabaloni, did it, the Gero, Tama Bashibadi, Teka, Jesuro, Shim, yes, Wapiaro. Shema Mogalan, no soin, Tama Babanabayam, Shibabe Yari. Tomorrow the mammy suiru, Tama Bayai. Banabayam, Jaga ye, O Mandalu Jinya Tari Etre, Go Baya. Take a Luguna, Bure, Tamami Sui, so ye, Shibayam, the Boba Villa. That's all, Tama Bash, Shiba, Go Badayo, Diba Wama. Di lode lode dua tama ba shiba ko ba dai thu daw wa re thu daw pi ro ma ta go be nyin ni win sa ro ma so re dwe chao ta go be nyin ni phan sin bo so ra di yauk de o phan sin yu a ma mho la lu a ni naga yi pong san shin maha maugalan so yin aw nyin shiba ma li nan do bananda naga min yu nai bo so naga lo pong yi phan sin ya la hou la hou ye la ta kha shin su laban lo ba ro so yin Can I go yabong town bong yaswa pansin yu? Jesus or shim yaswa piaru so ye. Hala doubting that nephew, Jwaga Nima, ye is so me is so pansin yarali. Lay a bed, le webem ye longa, me lian, twenty so ye, le webem ye long doa, ye lian. Lay a bed, le webem the count doga, me lian so ye, lay a bega, ye lian. A little dwayin it. Hala, na le di dam. Moinin de bauga, me so ye,
Muinin Jabauga, ye, a little pans in bo sewing at a bainyame, a bainyas or the chain jam up shit. Or me pans in bo sewing, days or gatine wins out. Days or gatine gatine save out there, gatine save out the Piensagas and Avalu Yarely. Or gatine save ama, million trebles so days or gatine wins out. Days or gatine wins out be or betamazan. Betamazan tabi, Judias and Tadias and Zerotas and Winsai, B, Abanians or the Jane Jalushi, eh? Tis all million. Aboga dying people, so ye? The Aboga dying, sorry, ye travel, so ye? Aboga dying, Winsa, Winsa be Roma, Abanians or the Jane Jaye? She treads or Tilum you, Lewele, Tama, Dabouchin, Dabouchima, Trapo Sura, say a sin in Niawins Amala, Nenela, Niaubo, Tire do ye say Tamaro, the Biane Tradetin and the Geromo, the Cujin, Twat on Water. Winin Dabauga, me, Winin Dabauga, yesui, a little Abanian people so yin, Nyaswa Payashi, no Jalu, she yin, good not be other loo. Banyan is the payasin uja, boam yaswa, than the yama. I took kebi da pini, a dread. Agari winyari, agini wari, desam, lurovene, pin semesan yayu miane. That now diboama, I took de du soye, rubasanyo, arubasano, I took being a banyan e de gori, biabu soye, arubasanga, yoma maparo, two moins avene, ruba pin semesan, that now diboama, I took de du soye. Tama Bashi Bagova Lure, Bawam Yazuama, Atokede, do so ye, Ruba, Yesemesa, Yayo Miane Pitti. Eri Yayo Miane Pitti, Nia Male, a banyan the Lewi Tishi. A banyan the Lewi, the gold red way pans in Bosura, a banyan Pibosura, Lule Mahobuno, a banyan Suresaga long the, a binya na Suresaga longa lare. Kaja. A banyan's like a lonely ubian yin, a banyan, ah, do a good or chinny gown yin. A banyan the a bee nyana, so it's like a long island. A bee nyana, nyana, so raga, nyan, hola, nyan. A bee, so red a dread, a long, a two, a two, so red a David, that's all. A bee, so red's like a long by yin. A long, a two, a two, ti, a two, nyana sura, nyan sura, ti da. That's all. A long, a two, a two, ti do, nyan go, a binyana. A binyana, yamamu bu lajo, a binyan, sura. A long, a two, two, ti de, nyan bari. A long, two, two, ti de, a binyan people, so yin, pay a sin, do I am less so yin. Rupa bin semesan senti. Rupa bin semesan. A jolly pide dredger, buduzi ne de caso in kuduja. Payaya handa jaro, a jow mamma, she do a dread. Rupa bin semesan. Garia piame. Any ruba gudo betemesan, ruba garia bin semesan dodi. A banyan gaysa dying. A banyan nene pide dread. Ruba kudo biensemezan, ruba garia biensemezan do na shin do nyango abenyan lo dona. Eri nyan lady, biensemezan ne shin, a no ju, a two dina yo name, gabu, balori dina le, balau wee, balau pongue tata, balau bet de muilaza do, a single le, a no ju, a two go, nyan I name, yes, in em yenamo, era nyan nem yena. Tabasago banyan lonely red do a messy bait hamari. Messy bait hadol and mien luyare. Jamaro bagarin yesi ajaro, Jamaro luyen yesi ajaro. We do pongue yu ni doma. Go ye, shema, pama ma pong tabe, she do you so mien luyare. Tabi me, she do you ma, balama ma laube me ponga ima miao. Aja, luruyen yesi di, demio veswa ashi. Luruye nadi, the cause are a dream, erarama, agada sore, healing pinema. Peso, wabi so ye, gaye can ole majaya, jamarua. Nanya si jaro, wido, pongue you in nido, no pongue tara, blawe pongata, blau tata, tante da idea, usa bale me luyari.
Tìm với nụ nhạc là dọa đó, tí tí lì lè mẹ lù yà. Ê là đi đi nàm nhạc sĩ kìa. Nàm nhạc sĩ, nà đô yè bạc rì nhạc sĩ kè đù. À khu rù bà biên xe mẹ sàn kù đù. Nhạc xoá nè tì nài nè trè. Đào đì bà sạc kù. Nàm nhạc sĩ nè trù đò. À bè nhẹ mô lù. Đì bà sạc kù. Bè nhẹ. Đì bà tò trà. À bè nhẹ sà tì biên sù đò rà. Đà sù yên. Ê rì à bè nhẹ phê bò sù yên nè. Tù à lê zên tù đò bà rì. A yên zong ba lo wa le so yin. Tu wa a bè nhìn so ra dhô thuy rì pan zin ya ma so lue ma ma lue ra. Lue bu a rì ha di tamari so a ne ya me dhô bè nhìn phi tè dwe. A bè nhìn me phi kì go ba a bè nhìn phi chen na le. Ba wu dhô bia chen na le. Nam ya si lu nhìn chen na la. Nam na lu cha chen na la. Galo nhì pan zin chen na la. Naga pan zin chen na la. Xe bò xào chen na la. Mô bò bian chen na la. Go day ten. A rao a day ten. A yin do wa re. A day ten na go. A day ten na go. Ga ma so. A day ten na we ti lu do ni. A rì a day ten ne a day. Nam ya si lu nhìn chen ba re so yin. A bè nhìn vì thị giá mà nèm nhé xì lùi mà. Thà chào, a đầy thà nè, a đầy thà nè đánh thà gô bia mà. Thà bố bảo là, nà gà yì phía chì, nà gà yì phía chì mà rè lù a đầy thà lại. A là gà mà xô a đầy thà nà. A đi a đầy thà nè đánh, nà gà yì phía tòa mà, a bè nhìn giá mà phía mẹ xùi. A đầy thà nè đánh, chà mà rù chà bù đê, a đầy thà miao phù xù ra, xì a chàm bao phù lù lám lù là, xì a xoan a xì à lè. Hậu thế là, chúng ta rồi, ta chẳng phải ai bà đi đoái gì, hả là, chúng ta rồi cháu đâu này để khám má làm siêu là, chúng ta rồi đấy mất thằng là, đấy thằng bị cháu đâu gì để má để mà là, tao tao bị rồi nghe nghe nó là lâu đấy, nó cái nào đoái đấy, cháu đâu gì má để khai trái, bố bố gì dùng thu xếp mà xí ra, lấy phải ai xếp mà siêu đấy, hả là xí được không, tao tao bé tao tao cháu đâu nuôi, khai lấy số rồi, sao mà lại ông chỉ nói số bé bé má là vậy. Mà này khá đầy thân này. Đã bí rõ xa mùi ông mẹ xù lì bà xì. Mà mà này mà chì rõ lô bà chì nè lì. Hốt đây là lì bà xì xù rõ. Mà rõ giá đi lì. Rõ lì chèo xa. Hà nà xù yì. Bà lô lô hốt đỏ mà lì. Hốt đây mà là. Đã cái hốt là mà tì. Bò bà xì xù mà yên bò à mà lì. Khali ane so mama nang ma la. Sari a balo deitan lai de. Li ba se. Nyan kura. Ai te a nyan ni nyan ne. Nyan wa nyan piyari a jala miyao. A bau ke yari. Ero a deitan na so. Ari ma ba se ite ma mo. Takara li tamaru saka biyo li si de. A deitan win ni de. Lupe biyo la. A deitan win ni di ni. Ala nga mene so so tame. A deitan. No damo le samona ni. A deitan tamaru su samona ni. Mene go. Hà lan, lì nà yì bò mèn tà bì rò, sà chè dò mè, sò tàm lì bè à xuè bì, chù xuè rà, gù, dò kèn lan tì, tà mà mì xù rò tàm lì bè xuè rà, hù rò nè à xuè rà. Nà tàm lì bè xuè, xuè bì, mè nè lì nà yì tà mè, sò dì tàn, à lan nì bà rì bì, bì bì rò à lan tà, tà rè kà chà nì rà, ì kà ì chè nè, sà mì bù hè kà jì lì, dì zè mà nà nì yì, sà nguyên lì, November, dì zè mà sò sà chè yà bì mà là, à rì ì chè yà sà nguyên sò yì, yì nà sà nguyên yì rè lì. Sau này rồi mà tha chừng mà là sau anh lại chồng tha anh nuôi ấy à lại ấy rồi anh làm gì bây lại bị khăn nặng rồi nặng lại đó muốn lên đó à đi này đây thằng bé bị rồi tạm để về cho khá bien suy anh đi bảo rằng này lâu rồi nó bây giờ rồi mà biết đâu rồi suy nghe mà cao mu chứ mà nó là rồi nó bây giờ rồi bà lâu rồi anh làm ở quê mà tôi tha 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 rồi anh làm gì đấy anh đây thằng mà bé ông tha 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 bị rồi mà sao chứ làm mẹ chúng nó rồi đây thằng Say a jang a makain tare a dre, tamari swa machine a dre, a daytandi, kanakana, yep yet doa yin nebe, dime deva sway yin a samu hapchi doaya. Dam yu chia, now binds out of bia, say dego, kayon, loa, hotel, di dime, a kua, the goldery pans in lao de, logi a bingi, konabati, doaro ma pide a dre, yu yu miabu, a daytand aroma, a daytand is sickly kaimbo, sanguin sari. Hà chẳng, bà đà gà xòa à chê gà, bà đà xòa à chê đạo, bà đà xòa à chê đạo lì. Nhân xòa phì à yè chê rò yà đì gù, bà đà xì đì lù tò mì, bà đà xòa bà lì. Bà đà xòa chê, chê đạo lù mà bìo nè, chê, chê bò wà rù, chê bò, nó chê đạo lù bìo yì, tà mì yì bìo đò lì mì, chê rò yà xòa à bà đà lì.
ဒါကြောင့်အခြေခံဆိုရင်ပါလေပါတာဒါကြောင့်အခြေခံပြုလုပ်တဲ့အတွက်သူကအခုချိန်ကျတော့သိကြည့်တယ်အခြေခံပြုလုပ်တယ်ဆိုရင်ပါတကားလို့ပြောတယ်ဘသူရဲ့အခြေခံလဲလို့သူများမေးခုအဒိတ်ဟောဘသူရဲ့အခြေခံလဲလို့ပြောရင်ဘသူရဲ့အခြေခံလဲဆိုရင်ကာမဇောအတွက်အခြေခံ ကိုအဒိဋ္ဌံမဲ့ကာမဇောအဒိဋ္ဌာနဝီထိအတွက်အခြေခံလေးတဲ့ဒါကြောင့်အဒိဋ္ဌံနဲ့ဟာအတွက်အခြေခံသည်ပါတကဘလောက်အထိဒီအဒိဋ္ဌံကိုခိုင်းစေခြင်းလဲဆိုခုနကကျမတို့ကမနေ့စောစောထားပြီးစာကြက်မယ်ဆိုတာဘာစိတ်နဲ့အဒိဋ္ဌံလားကဲပြောကြည့်အောင် မနေ့စောစောထားပြီးစာကြက်တော့ပါမယ်လေးနာရီထားမယ်ဟဲ့လားတနေ့ဘာဒီတိုင်းတွေဘာတိုင်းကြက်ပါမယ်ဟုတ်တယ်လားအဲ့ဒါဆိုရင်ဘာစိတ်နဲ့အဒိဋ္ဌံလဲအဲ့ကုသိုလ်စိတ်အဲ့ဒီကုသိုလ်ဒီညာတန်လားညာဝိတ်လားတကယ်ဟုတ်လို့လားစာမွေးအောင်ဖို့ဘာညာဆိုရင်ညာဝိတ်ဖြစ်ကြဲညာတန်မဲထားပါအဲ့ဒီအဒိဋ္ဌံနာမဟာကုသိုလ်ညာတန်ဆိုတဲ့အတွက်ကြောင့်ဘာဇောလဲအဲ့လေကုသိုလ်ဇောဆိုတ
ကာမဇောနဲ့ကျမတို့အဋိဋ္ဌံထားတာဒီသူ့မှာအနောက်ကအခြေခံကအဲ့ဒီကာမဇောအဋိဋ္ဌံနဲ့ကာမဇောအတွက်နောက်ထပ်အခြေခံကျမတို့မှာဘာဇံစိတ်နဲ့တွားထားလဲဘာဇံစိတ်မှာမရထားတဲ့အတွက်အခုကာမဇောနဲ့အဋိဋ္ဌံတော်တော်ကြာပြက် ကာမဇောနဲ့အဋိဋ္ဌံတော်တော်ကြာကျက်ဖြစ်တာအခုကြာတော့ဟဲ့ဒီကာမနဲ့အဋိဋ္ဌံနဲ့အခါမှာအဲ့ဒီအဋိဋ္ဌံကိုခိုင်စေဖို့တဲ့ပါဒကအခြေခံနေနဲ့ဘာကိုဝင်စားတာလဲပြင်စမဇန်ဝင်စားတယ်တွေ့လားပြင်စမဇန်ကိုဝင်စားတဲ့အတွက်အဲ့ဒီပြင်စမဇန်ဒီအခုမှရမှာလားရပီးသားဖြစ်နေရမှာလားရပီးသားဖြစ်ပါဒကပြင်စမဇန်ဝီထိလေးကိုခြကြည့်ရင် ဓမ္မမိတ်ဆွေများခြကြည့်တော့မယ်နော်ပါဒကပြင်စမဇန်ဝီထိဖြစ်ပုံလေးကိုဆိုကြည့်ရင်ဘဝင်ကဆလနာဘဝင်ကုပိစေတာပရိမနောဒွာရာဝဇ္ဇမန္တပြောရင်ပရိကံဥပ္ပစာအဲ့ဒီပြင်စမဇန်ဒီအခုမှရရင်ပြင်စမဇန်ဇောတစ်ချိန်ထည့်ရမှာအခုကခုမှရတာဘယ်လိုလုပ်ဖြစ်မလဲဒါရပီးသားဆိုတော့ပြင်စမဇန်ဟု တတိထားလားပြင်စမဇန်ဟုအကျိန်များစွာထို့နောက်တိဟိဘဝင်အများလို့ဆိုလိုက်တော့အဲ့ဒီပြင်စမဇန်အကျိန်များစွာဆိုဥပိ္ပခာဧကဂရဇံငါနှစ်ပါးပဲရှိတဲ့ပြင်စမဇန်ဇောတမာတိအစစ်အမြင့်ဆုံးပြင်စမဇန်မဟုတ်လားအဲ့ဒီပြင်စမဇန်နဲ့ဝင်စားပြီးရင်ဇံကထလိုက်တယ်ဇံကထတယ်ဆိုတာဇံဝင်စားတဲ့အကြောင်းပြောဖို့မေ့သွားတယ်ဇံဝင်စားတယ်ဆိုတာတသံရအာယုံကိုအာယုံပြုတ်ပြီးတော့ဇံစိတ်တွေဇက်တိုက်ဖြစ
Mani, Hari lo bawin zay pshit twa da ko zama ta de lo tone. Po win za de lo pyo cha de, ho la. Po win za de, platama ba win za de so. Mati de duwa, po win za de so, mi bo chao ne win za de te na. Mahabu no, po win za de so ra, platama ba win za de. Po win za de so ra, ba le lo pyo yin, po zay de zatai pshit ni ra o, po win za de lo tone. Di ni platama ba de la. ได้อย่างนี้เนาะโพสิทธิ์เสร็จได้ผิดอันนี้มาจิพระธรรมบัพวิธีเลยมาเนเนเลยเนี่ยเอาเปล่าอย่างพระธรรมบัพวิธีโอ้จมารู้จิพระธรรมบัพวิธีมาโพโพหูอเจียนยาสวาสุราปาลามาเปล่าล่ะที่มาจิอะล่ะโพสิทธิ์เสร็จได้ผิดนี่ดาโกพระธรรมบัพวินซาเลยพระธรรมบัพมาท่าเลยสุราโพสิทธิ์เสร็จได้ผิดอย่างนี้ ဇံဝင်စားသည်ဆိုဒီမှာဇံစိတ်တွေစက်တိုက်အကျိမြားစွာဖြစ်နေတာဇံစိတ်တွေစက်တိုက်ဖြစ်ရာကနေဘဝင်စိတ်ဒါဆိုရင်ပါရကပြင်စမဇံဝီထီလေးနဲ့ဘာဥမအာယုံမပြုတ်သက်ဆိုင်ရာကတိုင်းပညာတွေကိုအာယုံပြုတ်ပြီးတော့ပြင်စမဇံအကျိမြားစွာ
being every tamari swali ne, but when say pilla, business and ta, tabira ne, every say tamari swane, nadi, so basso, gong ingo, pianji mari, so ye, a datan, pa gamaso, a datan, kuna tamari swane, a datan eka, sake swan a, piemenula, a da, debiro di, a genoti, di adi gong in pianji mari, so ye. Adi gong in Bianjin Madame Nagai Pichin Mari Soin Panzi Mehao a Datan or Gamaso a Datan na di Bazanes Jusuda la Say ne la Say ne Pitidreta Manodara we tip it dre Arima Gamaso a Datan is Sega Sansi Maho Pure Yu Yu say Pitidre Gamaso Gamaso ma Agudozo shime, goodozo shime, Koreaso pi, shime, bezo piam. Agudozo pipam, ma piu pelai. Goodozo ne, Koreaso ma. Tomorrow buduzini, decariso, goodozo. Paya ya handazo in Korea. Erogama zodi, bagari yu yu a car. Gama zodi, a jaini, bagari yu yu a car. Kone jain, daja. Gamma zo data na witiya. Sine data ma pide dre, menorara witi bo. Aso in witi zin liu, the dita ji in. Buinga selena, buing gubi seda, menorara, wuzan le bio. Briga ubesari ma bauno, hona go ji in. Gamma data zo, kone jain, so a pimidwaula. Bin, tona, buing. A daytime be done. A daytime at the bureau. Hala Nagai Pibiazi, so we a daytime light. A daytime light being Pabian Lualeso, Zambian Winsar. And he sang a Padu dre a chigan lelubioing, a banyan dre a chigan mare. The gopans he met a chigan pide a dre to the Padaga, Pavele, Pinsemas and Bian Winsar. Pinsemas and Baluleso, say yes, swan ye. Say yes, swan ye do sura, a bainin yama pitali, hola. A bainin sura, Ruba gudu, bien semazamale, paint a bay. Ruba garia, bien semazamale, paint a bay ma. Gari, gudu, Ruba bien semazan, niyamave, a bainin kaisa dying, a bainin so, a bainin kaisa mateki, a poma winsara, yu yu bien semazan, kaisa denira, hola. Hata, paraka bien semazan. Bien winsare, winsare ka, paraka bien semazan, we tip ye de dre, dule, san san hu, a tamiazo, that don't so you just so ye, bowing us, Selena, bowing gubi seda, menorara, wisan, sesodwa. Bien semazan hu, tona. Zanga talibi, every zanga jaro, a banyan dre, a chigan so, Pinsamazan say this, that I pia cani biro, Zanga tabi, every tamari swane, a banyan chidome, chidomezo, a banyan we tea gudwabi, a banyan we tea o tea, Bowinga Selena, Bowing gubi seda, Menorara was manas of brigam bame, take us in brigam about so in. Ubesa, Anulo, Godrebu, Arima, the Gobiabu suing, a banyan zorudi, the chame, a banyan zor, the jane lebio, Shaluso, gong in Pianduame, Hala, Nagai Pieduame, Namia Sigedu Sule, Namia Sigedu, Nienduame, Arapimeso, a banyan zor, the jane lineve, go a data ne, pitchin neari, a gompilama people, Dodo, Arilo, a banyan zor, the jane le, people, a sin lees in Duari. An arima main a singer, Nasime. Go pitching now, a data nan in Duari. A data ne a die, a banging up here. Ari a data ne sega, gamazo, say molo, gamazo, a data, don't. Ari a data, kaisebo, and now got supporting payama, pinsemazanta madi. Hobila, a pinsemazanta madi ne. Go a data like this, yo yo, sigaline, manet or tabi, sajedome, so yo yo, bindi, bin yu, mule mo, lane melina damo, when it, pinsemazan, the mari, wins abiroma, I eat the mari swane, a data and edge, I eat a data and a city, lina lamelina, that's all. Badaga, pinsemazan, we tea the gamas or data, now we tea it, badaga, a chigama. But tema, pinsemazan, we tea the
ဒုတိယကာမဇောအဋ္ဌာဏဝီထိရဲ့အခြေခံမို့လို့ရိုးရိုးပြင်စမဇံဝီထိလို့မဆိုပဲပြင်စမဇံရဲ့အရှိမပါဒကအခြေခံဆိုတာထည့်ထားတယ်ဘသူရဲ့အခြေခံလဲကာမဇောအဋ္ဌကာမဇောနဲ့ကိုအဋ္ဌာဏလေးကိုဘာတမာရိစွာအားကစပိုးတင်းလုပ်လဲဆိုပြင်စမဇံတမာရိစွာအားကအဋ္ဌာဏစိတ်ကိုစပိုးတင်းလုပ်လိုက်တယ်လုပ်လိုက်တော့အဲ့ဒါနဲ့အဋ္ဌာဏလိုက်တယ်အဋ္ဌံဆိုခုနှစ်ကြိမ်ပြီးရင်အဘိညာဉ်ဖြစ်ဖို့ဆိုရင်ကိုယ်အဋ္ဌံတဲ့အတိုင်းဖြစ်ဖို့ကလည်းစိတ်စွမ်းအားကိုပိုထက်အောင်ပြင်စမဇံကိုပဲဝင်စားတယ်အဲ့ဒီပြင်စမဇံသည်အဘိညာဉ်အတွက်အခြေခံမဟုတ်လို့ပါဒကလိုပဲနာမည်တက်ရတယ်ပါဒကပြင်စမဒါဆိုရင်တကိုးထွေထွေပြတဲ့အဘိညာဉ်ကလည်းပြင်စမဇံပဲဟုတ်တယ်လားသူရဲ့အခြေခံကလည်းပြင်စမဇံပဲပြင်စမဇံမှလွဲ၍အခြားပထမဇံ level လေးနဲ့လည်းမဖြစ်နိုင်ဘူးဒုတိယဇံရယုံများနဲ့လည်းမဖြစ်နိုင်ဘူးတတိယဇံရယုံများနဲ့လည်းမဖြစ်နိုင်ဘူးဘာလို့လဲအဘိညာဉ်ဆိုတာပြင်စမဇံကုသိုလ်နဲ့ပြင်စမဇံကရိယာဆိုကုဘိန်နဲ့ကရိဘိန်ကိုယ်တိုင်ကပြင်စမဇံဖြစ်တဲ့အတွက်အခြေခံကလည်းပြင်စမဇံဒါဆိုရင်ပါဒကပြင်စမဇံနဲ့အဘိညာဉ်မှာပါတဲ့ပြင်စမဇံကုဘိန်ကရိဘိန်နဲ့ဘာထူးခြားလဲဆိုဓမ္မမိတ်ဆိုလို့မူလစာပြန်ရောက်ပြီပြင်ရူပပြင်စမဇံစိတ်တို့သည်အဘိညာဉ်ကိစ္စတက်ခိုက်တာအဘိညာဉ်ဖြစ်တယ်အဘိညာဉ်ကိစ္စမတက်ရင်ရိုးရိုးဇံပဲဖြစ်တယ်နားလည်လားဒါဆိုရင်အဘိညာဉ်ဝီထိကိုရေးပါလို့ပြောရင်ဘယ်နဲ့ဆင့်ရေးရပြောကြည့်မယ်ပါဒကပြင်စမဇံဝီထိကာမဇောအဋ္ဌာဏဝီထိပါဒကပြင်စမဇံဝီထိအဘိတတ်အောင်တင်လို့သာ၄ခုပဲမယ်စာမေးပွဲမှာမေးမှာအကျိမ့်မဲမေးမှာလေပါဒကပြင်စမဇံဝီထိ၌ကာမတိဟိဇောတိမန္တပုဂ္ဂိုလ်ဖြစ်မူဘယ်နှကျိမ့်လဲနာမည်ရောပြောလေနာမည်ပါပြောလေလေးချက်တိခါပုဂ္ဂိုလ်ဖြစ်မူပါဒကပြင်စမဇံဝီထိ၌မန္တာဖြစ်ဖြစ်တိခါပဲဖြစ်ဖြစ်အပနာဇောတိအပနာဇောတိဘာအကျိန်များဆိုအဲ့အကျိန်များဆိုဖြေလိုက်တာ ਨੇ မှန်ပြီးတော့အမှတ်ရော့ပါအမိန်ကိုကြံပြီးတော့အကျိန်များစွာမရဘူးပြင်စမဇံဟုအကျိန်အဲ့ဒီဟာမိန်မယ်အဲ့ဒီမှာပထမဇံလည်းမရဘူးဒုတိယဇံလည်းမရဘူးဓမ္မမိတ်ဆွေအကျိန်များစွာဘာအကျိန်များစွာလဲဘဝင်များစွာလားအကျိန်များစွာသည်သဘောပေါက်တယ်လားအဲ့ဒါဒါပဲကြည့်ရမှာပါဒကပြင်စမဇံဝီထိ၌ဒီစမဇံဝီထိ၌ဆိုရရသဲလွန်စားပေးနေပြီလေဟုတ်တယ်လားပါဒကပြင်စမဇံဝီထိ၌အပနာဇောတို့သည်ပြင်စမဇံဟုအကျိန်များစွာတက်ပြီလားအဲနောက်တစ်ခါလာပြီကာမဇောအဋ္ဌာဏဝီထိ၌သတိထားနော်ကာမဇောအဋ္ဌာဏဝီထိ၌မန္တပုဂ္ဂိုလ်တို့ဤကာမဇောသည်ဟာလေအဲ့လေဒီမှာအထုတ်တဲ့ကမန္တောတိခါကိုပါနေတာလေမန္တပုဂ္ဂိုလ်တို့ဤကာမဇောဒိဋ္ဌမန္တပုဂ္ဂိုလ်တို့ဤအဒိဋ္ဌဇောတိကာမဇောတိပရိကံဥပ္ပစာအနုလုံထဲအောင်မလားဘာလဲချိုးနေတာလေမပါရင်မပါဘူးပေါ့မန္တပုဂ္ဂိုလ်တို့ဤကာမဇောတိခုနှစ်ချက်တိခပုဂ္ဂိုလ်ရဲ့ကာမဇောကလည်းခုနှစ်ကြိမ်သွားပြီးပရိကံဥပ္ပစာအနုလုံဂုတ္တရပုဆိုတာဇန်ဇောမဲ့ဇောရဲ့အရှိမာသာတုံးရတယ်အခုကဘာဇန်ဇောမဲ့ဇောမှမဟုတ်ရင်ခုနှစ်ကြိမ်သဘောပေါက်ရဲ့လားပါရကပင်စမဇံဝီထိတို့၌မန္တပုဂ္ဂိုလ်ရဲ့အပနာဇောသည်တိခပုဂ္ဂိုလ်ရဲ့အပနာဇောတိအဘိညာဝီထိ၌မန္တပုဂ္ဂိုလ်ဤကာမတိဇောတိ
Kama di so ba su ma. Mana bhuguru ye kama di so di. Parigan ubesa. Jama dan win ni de no. Na dan o le chong dan o pao ni de. Ero kama di so ma cha lu la ma ti de chein ne jama o phi ni de. Kama di so di. Deka bhuguru ye kama di so di. Bongje. Hobi no, abenyen witi nai. Tadi taro no, manda bogurui abenyen zodi. Deka bogurui abenyen zodi. Sami we me gon biro me. Tago a twiri piado a ka abenyen zodi. Jaje me. Amyema me da jain cha nai na di. Aku tin bi de lao ma. Apana zo be ma. Tin bi de lao pe no, aku tin bi ra, sa na wi ti tin bi bi, a pe nyin wi ti tin bi bi, apana zo me ra no, na o te cha na ta. Apana zo ru twin, da jain cha nai do, apana zo mya gu pho pya ba, wi ti ne de kwa pho, na me ne de kwa pho pya ba, so yin. Sa na wi ti nai, da jain pye nai na byo le, adi kami Sanso de Jay, now we all. Bainin witi night, Bainin so de Jay. A Jay Yazoa, Jan Nine, though, Apanazo, Miago, Tessaya, witi, a minute qua, Dwepe Pop Yaba. San who? ดาลุเวเจียมาเลยဟုတ်တယ်လားကောင်းလေပါရကနှခါမှာပန်တခါပဲတော်တော့ပေါ့ဟုတ်ပြီเนาะမြင်ပြီလားတတိထာเนาะအပနာဇောဝါရဝီတိမြာနိုင်သိပြီတလောက်ပဲမိမှာเนาะအပနာဇောဝါရဝီတိမြာနိုင်ကာမတိယေဇောဒီမန္တပုဂ္ဂိုလ်ဖြစ်မှုလေးချင်းတေခပုဂ္ဂိုလ်ဖြစ်မှု ဒါဆိုရင်ကာမဇောရီသင်တော့မယ်ကာမဇောနဲ့ပတ်သက်ရင်ကာမတိတ်ဇောပြောလို့မရဘူးလားအဒိဋ္ဌံဇောဒီခုနှစ်ချက်အဒိဋ္ဌံဇောဒီလေကာမဇောလေအဲ့တော့ကာမဇောရီနဲ့ပတ်သက်ရင်ဟိုးရှေကဇဝနနိယာမလေးပြန်သွားမယ်နော်စာအုပ်မလန့်ချေဒါဒီလိုလေးလို့ဦးမလန့် Kama Zoro di Bagari Yoyo Aka Ayo Anedo Aka Mia Wituyo Anedo Aka Wadibo Shinshi Mogalan I Dago Biaya We Wadibo Shin Yeswa Payaye Dago Leche Manda Boguru I Kama Di Zole Deka bhuguru ye kama diye so. Da jau kama so di. Ane zong tong che. Amya zong kone che. Ma ba li kama so di. Ane zong tong che. Tong che. Ao, na jeng le ma shi u da jeng le. Tong che. Amya zong kone. Ma mi la. Tong che so na indo kama so. Deka bhuguru ye. Kama dihe so, le jain so na indo kama so, manda bhuguru kama dihe so ye, nyeswa paya ye, bisa wakana so le jain bo, hou la, nga jain so na ine kama so, si mao galan ye, bisa wakana so ye, Mia witu yo ane rai. Ave. Chao jain so nai ne kama so. Ane do akha. Kona jain so nai ne kama so. Akha ye. Adeita ne akha. Bibi, ala se mat puri miya yuwe. Ala mdini ten lai da mati miya yi paadware no. Ke. Dama me shui miya. Now di de ba ba ve no. Sani ma bian so no me. Hola. Ok.
ကျမ်းမာကျမ်းမာကြပါစေတသိကျမ်းမာစွာဖြင့်တရောကောင်းတရားများစတဲ့တဘူဘွားတူအားထုတ်ခြင်းချက်